Ừ, tiền kia quan tao vào đấy, nhưng mà nghe đi mẹ xin mặt đâu vừa được bộ sĩ khen lại khuyên vệ nên chỉ dựa chi mà đấy nó lưu tình như tình yêu thế tôi tình như là cho nó lưu tình như tình yêu thế phí dùng là ưu bê sẽ xe đi vì đồng dị sự khuyên của lãnh chế đề rồi cho nó hòa báo tân là hữu cho nó thuê gắn crypto chỉ phê chính là gắn đi mang cái nước đi sau trên đấy mang cả nghệ anh em mang cả nghệ tế sinh trả trong thiết kế sử dụng cũng khá nhiều bà đấy à thì nên mà gần như có mọi người nghệ và trong sinh trình lòng cái bước như chế thang đấy xin thế ai em nhầm mọc để bất tế bi thế ai em nhầm mọc đồ này bất tế bi thế ai em tùy sổ mẹ đi thế ai em bóng phố mẹ đi anh em hiệp đồ này cố gắng recording ขณะเราไปทำมันเป็นไงเสียดังจานเนี่ยลำเด็ก Sorry, I'm in the chat bar. Chẳng hạn chứ này. Sao là nó sẽ đi anh nhận tâm lý. Thảo lập cháy tổng đồ bộ dụng về tế à mình nhỉ. Nên xin nhạc thả nào đó là về dụng đi dân thì mình nhỉ phụ bụng cả. Nên xin nó lên này, chú xin nó là lâu xí đồ dụng. Mù đạo vô mà mì quê. Mà xí kẹt, mà mà đồ chênh số chênh hồ mà phiêu đồ tụ đi. Rồi mà, thì này, thảo lập cháy tổng bộ tên mẹ tụi kia anh chị tụi này thảo lập cho anh tổng bộ mà giam mẹ tụi anh em biết rồi thì anh em mong đồ mà nghe mẹ tụi mà chị em mẹ công tác tìm việc của chúng nó luôn phục gia hà đã chết đấy rồi đi tổng đồ này bắt đầu đi mà rồi chị chị xa xa tầm hồ mà đi ra lại tổng đi gọi bà tổng đi lấy xuống nhé tin là tổng chết đấy thì anh em tổng đồ bộ mà bắt đầu giam mẹ lấy thì anh em tổng đồ bộ bắt đầu tâm lấy xuống đấy mẹ con bắt đầu đi cho nên anh sẽ sống sinh ra lo dài để phục vụ cả đó mỗi sự thế này nó thế nó nó theo cái đồng tiền lấy sự áp dụng sẽ thế áp dụng lấy về đi mỗi tổng bộ của ta kể đấy mỗi sự cho nó tin là tổng bộ của ta kể đấy ấy tổng nó lâu hạn nó mê về quê đạp sẽ thế tổng ta lúc đều của về này học lúc là ta kể đạp sẽ thế cho nên áp dụng lấy về áp dụng cũ về vụ về mỗi tổng bộ của ta kể bị mỗi sự lấy thảo luận theo phi quy sách sản cũ về vụ về tôi là tin là tổng bộ tất cả đấy thì nên bây giờ nhận tới dòng chi tiêu cho nó rủi ro rồi tin là tổng bộ tất cả mọi người bên này thì việc sinh nhật mà bà phổ biến hàng là sự dị ứng tổng bộ tất cả mà sẽ đấy dị ứng tổng bộ tất cả phổ biến cho nó rủi khuyên gì bị đấy dị ứng tổng bộ mà cho nó rủi sẽ sinh nhật mà phải ai nhận mong để phải ai ấy mong được lịch sử đấy thì anh cũng phải ai nên ngang đó ý chí là dị ứng tổng áp dụng như gì bảo mà thì sao là gì là sự đấy rồi đi adiga chnor di tong tong di tong tong lu adiga tha bi ma wi nga ma ma ko be ne di tong bo ma shi de phaya ye atar ri tong bo ma shi de phaya ye phit chin tong bo ma shi de phaya ye nyam mo tong bo ma shi de phaya ye bo atar ri ko set san ne chnor lu ha lu lu phit pho lu de le so de chnor ri atat da pai sin chin ma phit de so na chnor lu ni ma re di ko ni ma re phat wa re em a ye kaun si chan bai ga le အဲ့ဒီအကြောင်းအရာကိုပဲကျွန်တော်တို့မိမောက်ထုတ်ပြဟာဖြစ်တယ်။မတို့ရှိသမျှဟာမျက်နှာဖုံးကိုဖွင့်လျက်မန်ကိုကြည့်တဲ့ကဲ့သို့တခင်ပြားရဲ့ဘုံအစရိဘုံကိုကြည့်နေရမယ်။မတို့ဟာဝိညာဉ်တော်တရားရှိနိုင်ရောင်ချီတော်ကိုလွတ်တော်မူသည့်အတိုင်းမတို့ဟာဘုံအစရိတူဝါပြီးမှဘုံဒရန်တော်ပြောင်းလဲခြင်းရှိရကြမယ်။ဒီနှုတ်ကပတ်တော်ကလည်းဘာကိုကျွန်တော်တို့ဖော်ပြပေးနေတာပဲလို့ဆိုရင်ဖရာရဲ့ရှေ့မှာရက်မဲ့သူဟာဖရာရဲ့ဘုံတွေကိုရဖို့အလို့ကဝိညာဉ်တော်တရားအရှင်ဟာလှုပ်ဆောင်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကိုမိမောက်ထုတ်ပြထားတာဖြစ်တယ်
ဆိုတော့ဒီအခုဒီဆန္ဒတချင်းထဲမှာတော့ကျွန်တော်တို့ကဘယ်လိုဖော်ဆောင်ထားလဲဆိုရင်ဖရာရဲ့တောင်းတော်ဘောဘယ်သူတက်မလဲတန့်ရှင်းရဌာနမှာဘယ်သူရပ်နေမလဲဖရာရဲ့ရှေ့မှာဘယ်သူနေနိုင်ပါလဲဖရာရဲ့အနားမှာဘယ်သူနေခြင်းမလဲဆိုတဲ့မိခုံမျိုးနဲ့ကျွန်တော်တို့ကိုမေးမြန်းထားတယ်သင်ခေါ်ထားတယ်ဆိုတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရတယ်သူကတော့ဘယ်လိုဖော်ပြထားလဲဆိုရင်နံပါတ်1ဒါရှိရမယ်ဆိုရင်အဲ့လူဟာတဲ့တန့်ရှင်းတော်လက်ရှိရမယ်တန့်ရှင်းတော်လက်ရှိရမယ်ချူစင်တော်နှလုံးရှိရမယ်ပြီးရင်သူဟာဘုရားကိုမမီဝဲတဲ့သူဖြစ်ရမယ်နောက်တစ်ခုသူဟာမမှန်သောကျင့်ဆိုခြင်းကိုမပြုတော်သူဖြစ်ရအဲ့ဒီလိုလူကပဲတဲ့ဘာဖြစ်မလဲဆိုရင်တန့်ရှင်းတဲ့တောင်တော်ပေါ်မှာရပ်ခွင့်ရှိဆိုတော့ဒီကျမ်းပိုက်ကိုစံမီကျမ်းမှာဘယ်လိုပြန်ရေးထားလဲဆိုရင်အဲ့လူဟာတဲ့ဘယ်လိုလုပ်လဲဆိုရင်ထိုသူကားတဲ့အပြစ်ကင်းသောသူလက်နဲ့ကျူစင်သောစိတ်နှလုံးရှိသူဖြစ်ရမယ်တဲ့အချင်းသောအရာ၌စိတ်ဝိညာဉ်မီဝဲစည်းကပ်ခြင်းမရှိဘူး။ဟောဆရာယူဒတ်တန်ကတော့မူတာကိုမမီဝဲစည်းကပ်လို့ပါလာပြန်ထားတယ်။စံမီကျမ်းမှာတော့အချင်းသောအရာ၌စိတ်ဝိညာဉ်မီဝဲစည်းကပ်ခြင်းမရှိဘူးလို့ပါလာပြန်ထားတယ်။ဟောစံမီကျမ်းကပြန်တဲ့ဟာလေးကတော့ဒီကျောင်းလေးကကျွန်တော်တက်တော်တော်လေးအထောက်အပံ့ဖြစ်တယ်။နောက်တစ်ခုကတော့မမှန်သောချိန်ဆခြင်းကိုမပြုတော်သူနေရာမှာလိမ့်လေလက်ဖြား၍ချိန်ဆခြင်းမပြုသူပဲဖြစ်တယ်။အဲဒီကချိန်ဆခြင်းကိုပြုတဲ့နေရာမှာလိမ့်လေလက်ဖြားခြင်းမရှိတော်သူကပဲတဲ့။ဖရာရဲ့ရှိတော်မှာရပ်နေနိုင်တဲ့ထာဝရဘုရားရဲ့တောင်းတော်ပေါ်မှာတက်နေနိုင်တဲ့ဒါဟာဘာလို့ဆိုလို့လဲဆိုရင်သစ္စာကိုဆိုလိုခြင်းဖြစ်တယ်။လိမ်လည်းလက်ပြားယူခြင်းမပြုသူဆိုတဲ့စကားရဲ့အဓိပ္ပာယ်ကသစ္စာကိုဆိုလိုတယ်။ဒါယေရှုရှင်ရောခရစ်အခန်းကြီး4မှာပြောတဲ့စကားနဲ့ပြန်ပြီးမှကိုင်ညီမှုရှိတယ်။ဒါလည်းဆိုရင်ခမဲတော်ကိုးကွယ်မဲ့သူဟာနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်ဆိုတဲ့ဒီသစ္စာဆိုတဲ့စကားနဲ့အစွမ်းကစာလန်ဆရာပြောတဲ့စကားပြန်ပြီးမှအဓိပ္ပာယ်ကိုင်ညီမှုရှိတယ်။ဆိုတော့ဒီနေ့ပေါ့ဒီအရာတွေကဘာလို့ဆိုလိုတယ်လဲ။တန့်ရှင်းသောလက်ဆိုတာဘာကိုပြောတာလဲ။ဒီနေ့တန့်ရှင်းတော်လက်ဆိုတဲ့အဓိပ္ပာယ်ကဒီနေ့တန့်ရှင်းခြင်းရှိဖို့လိုတယ်ဖခင်နဲ့ပေါင်းဖို့ဆက်ဆံမယ်ကျွန်တော်တို့ဟာတန့်ရှင်းခြင်းရှိဖို့လိုတယ်အပြစ်သားဟာဖခင်ကိုဆက်ဆံလို့မရဘူးအပြစ်ရှိတဲ့လူဟာဖခင်နဲ့ပေါင်းလို့မရဘူးဆိုတော့ဖခင်နဲ့ပေါင်းဖို့ဖခင်ရဲ့ရှိတော်ကိုသုံးဝင်လာမယ်ကျွန်တော်တို့ဟာတန့်ရှင်းခြင်းရှိဖို့လိုတယ်ဒါကိုဓမ္မဟောမှာရှိတဲ့အဲ့ဒီမောရှေအဖြစ်ပြက်မှာတော့ငါဆိုရင်ဖခင်ကဘယ်လိုမျိုးတောင်းဆိုထားတယ်လဲဆိုရင်တိနာတောင်ပေါ်မှာဖခင်ဆင်းလာတော့ငါတောင်းကိုချက်စီးကိုခတ်ရချက်စီးကိုခတ်ရမယ်ဒီတောင်းဟာတန့်ရှင်းသောတောင်းဖြစ်တယ်ထာဝရဘုရားကိုယ်ဝန်းမဲ့တောင်းဖြစ်တယ်ဆိုတော့ချက်ကိုတောင်းကိုချက်စီးကိုခတ်အဲ့ဒီချက်စီးကိုချိန်တဲ့သူအဲ့ဒီချက်စီးကိုကြော်တဲ့သူဟာဘာလို့ချင်းခံရမလဲဆိုရင်ချိန်ချင်းခံရမယ်တေးစီမှာဖြစ်တယ်ဆိုတော့အဲ့ဒီမှာတောင်းဆိုထားတဲ့အရာကဘာလဲဆိုရင်ဒီတောင်းကိုချက်ကတ်မဲ့သူဟာတန့်ရှင်းခြင်းရှိဖို့လိုတယ်ချက်စီးကိုခတ်ထားခြင်းဒီဒါဘာကိုတောင်းဆိုနေခြင်းလဲတောင်းဆိုနေခြင်းကိုဖော်ပြတယ်လေဆိုရင်တန့်ရှင်းသောဖရာကိုချဉ်းကပ်မဲ့ကျွန်တော်တို့ဟာတန့်ရှင်းဖို့လိုတယ်ဆိုတဲ့တောင်းဆိုမှုကိုပြုနေတာဖြစ်တယ်ဒါတဲရောမှာကလေးကကျွန်တော်မြင်ရတွေ့ရတဲ့အကြောင်းအရာနဲ့အတူပဲတဲရောမှာလည်းပဲတဲရောကိုကာယံထားတဲ့အရာခြံစည်းဦးလို့ခေါ်ပါဘောနော်ဘာနဲ့ကာယံထားလဲဆိုပိတ်ချင်တဲ့ကာယံထားတယ်ပိတ်ချောဖြူနဲ့ကာယံထားတယ်အဲ့ဒီဘက်ကဒါကျွန်တော်တို့ကိုဖះကပါတောင်းဆိုထားတယ်လေဆိုဖះထံချင်းကပ်မဲ့တင်နဲ့ကျွန်ုပ်ဟာတန့်ရှင်းဖို့လိုတယ်တန့်ရှင်းခြင်းလိုအပ်တယ်ဆိုတော့ဒီပိတ်ချောဖြူကကျွန်တော်တို့ကိုတောင်းဆိုထားတာဖြစ်တယ်မောရှိတောင်းပေါ်ကိုတက်သွားတဲ့အချိန်မှာတဲတော်ဆိုတဲ့အရာကိုတော့ညီကြီးပေါ်မှာမဆောက်ရသေးပေမဲ့ဒီတောင်းဟာဖះကိန်းဝတ်တဲ့အယက်ဌာနဖြစ်သောကြောင့်အဲ့ဒီတောင်းတော်ပေါ်ကိုတက်မဲ့မောရှိတို့ဟာတန့်ရှင်းခြင်းရှိဖို့လိုအပ်ကြောင်းကိုဒီချက်စီယိုအဖြစ်ဖះကတောင်းဆိုခဲ့တာဖြစ်တယ်အဲ့တော့အဲ့ဒီတန့်ရှင်းခြင်းဟာဒီနေ့ကျွန်တော်တို့ဒီကာလမှာကျွန်တော်တို့အတွက်ကဘာလဲဆိုရင်ကျွန်တော်တို့တန့်ရှင်းခြင်းရောက်ဖို့ကကျွန်တော်တို့ကဘာလို့အပ်လဲဆိုရင်ယေရှုခရစ်ရဲ့အသေခံတော်မူခြင်းနဲ့ယေရှုခရစ်ကျွန်တော်တို့အတွက်အပြစ်ကြွေးဆက်ပေးခြင်းကိုဒီနေ့ကျွန်တော်နံပါတ်1ယုံကြည်လက်ခံဖို့လိုတယ်နံပါတ်2ကတော့တန့်ရှင်းခြင်းဆိုတဲ့အရာဒီဘာတောင်းဆိုမှုတလဲဖြစ်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ရဲ့အသက်တာဟာကယ်တင်ခြင်းရပြီးရင်အသွေးတော်ကိုခိုလုံပြီးရင်မိမိရဲ့အသက်တာဟာသာမရဖျားအဖို့လုံးကတိဒတ်ကျွန်တော်တို့ကဘာဖြစ်ဖို့လိုလဲဆိုရင်ဆက်ကပ်ဖို့လိုတယ်။ဒါကိုဓမ္မဟောင်းမှာအကြောင်းအရာနှစ်ခုအပြင်ဘုရားကကျွန်တော်တို့ပုံဖော်ထားပြီးတယ်
အဲ့ဒါကဘာလဲဆိုရင်အသွေးတော်နဲ့ဗိတ်သိက်ရှိဖြစ်တယ်အသွေးတော်နဲ့ဗိတ်သိက်ရှိဟာတဲတော်ကိုစောက်တဲ့အခါမှာတဲတော်ရဲ့တစားပလာတွေကိုဖြန့်ဆွတ်တဲ့နေရာမှာအသုံးပြုတယ်အသွေးဖြန့်ဆွတ်ခြင်းဒီအပြည့်နဲ့ဆက်ဆိုင်တဲ့အရာကိုဖြည့်ရှင်းခြင်းဖြစ်ပြီးမှဗိတ်သိက်ရှိလောင်းခြင်းဟာသာရဘုရားအဖို့လုံးကတည်တံ့ဖြစ်တယ်လို့ရွေးချယ်ခွဲခန့်မှတ်သားခြင်းကိုပြုခဲ့တာဖြစ်တယ်အဲ့ဒီနှစ်ခုပြုခြင်းအပြင်အဲ့ဒီအိမ်တော်တစားတွေဟာတန့်ရှင်းခြင်းတို့ရောက်တယ်ရွှေတစားငွေတစားကြီးတစားတစ်သားတစားပိတ်ချော်ဒါတွေအားလုံးကိုတဲတော်ဆောက်တည်ဖို့အတွက်ဆုဝေးကြတဲ့အခါမှာဘုရားကအသွေးဖြန့်ဖို့နဲ့ဗိတ်သိက်ရှင်လောင်းဖို့အတွက်ဗိတ်သိက်ရှင်လောင်းဖို့အတွက်စီရင်ပေးခဲ့တယ်ဒါဟာဘာအသေးပဲလေယေရှုခရစ်ရဲ့အသေးခံတော်မူခြင်းတည်းဟူသောအသွေးတော်ကိုဒီနေ့ကျွန်တော်ဆက်ဆံခန်းစားပြီးလို့ရှိရင်အပြစ်ခွင့်လွှတ်ခြင်းခန်းစားပြီးလို့ရှိရင်ဘိတ်တိတ်စီဒီဟူသောမိမိရဲ့အတ္တတာကိုသာရဖျားအဖို့လုံးကတီးတီးတန့်တန့်ဖယ်ထားအနံ့ခြင်းကိုဘိတ်တိတ်စီလောင်းခြင်းလို့ကျွန်တော်တို့အဘိဓိယူရမှာဖြစ်တယ်အဲ့ဒီကဲကင်ကြီးရပြီးတဲ့ကျွန်တော်တို့ဟာသာရဖျားအဖို့လုံးကတီးတန့်ဖြစ်ရဒါမှတန့်ရှင်းတယ်လို့ခေါ်တာဖြစ်တယ်တန့်ရှင်းခြင်းဆိုတဲ့အရာရဲ့ဆန့်ကျင်ဘက်အဘိဓိကဘာလဲဆိုရင်ညှဉ်းညူခြင်းညှဉ်းညူခြင်းဆိုတာတနည်းအားဖြင့်ပြောရင်ရောထွေးခြင်းကိုဆိုလိုတန့်ရှင်းခြင်းဆိုတာတီးတန့်ဖယ်ထားခြင်းကိုဆိုလိုပြီးညှဉ်းညူခြင်းဆိုတာရောထွေးခြင်းဖြစ်တယ်ကျွန်တော်တို့ဥပမာဆိုပါစို့ရေတက်ရေတက်ရေတက်လို့ပြောရင်ရေစစ်စစ်ရေစစ်စစ်ဘယ်လိုလဲရေစစ်စစ်ကိုရေတက်လို့ခေါ်အဲ့ဒီရေထဲမှာအဲ့ဒီရေထဲမှာရေမဟုတ်တဲ့သစုံတစ်ခုရောရှက်ပါဝင်သွားရင်အဲ့ဒါရေတန့်လို့မခေါ်တော့အနံ့တစ်ခုပါဝင်သွားရင်ရေတန့်လို့မခေါ်တော့အယောင်တစ်ခုပါဝင်သွားရင်ရေတန့်လို့မခေါ်တော့ကော်ဖီတစ်စက်ဝင်သွားရင်သူ့ကိုရေတန့်လို့မခေါ်တော့တန့်ရှင်းခြင်းဆိုတာတီးတီးတန့်တန့်ဖြစ်ခြင်းကိုဆိုလိုတာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်တာတန့်ရှင်းတော့လက်ရှိဖို့လိုတယ်မြတ်မောတော်ကိုချင်ကတ်တဲ့အခါသာရဘုရားရှိတော်မှာရက်မဲ့ကျွန်တော်တို့ဇီးအုံတောင်ပေါ်မှာတက်မဲ့ကျွန်တော်တို့ဟာတန့်ရှင်းတော်လက်ရှိဖို့လိုတယ်ဆိုတဲ့အဓိပ္ပာယ်ကအပြစ်ခွင့်လွှတ်ခြင်းခံစားဖို့လိုတယ်ယေရှုခရစ်ရဲ့အသွေးတော်နဲ့အပြစ်ဆေးကျော်ခြင်းနံပါတ်၁ခံစားဖို့လိုတယ်နံပါတ်၂ကတော့မိမိရဲ့အတ္တတာဟာသာရဘုရားအဖို့တည်တံ့ဖြစ်ခြင်းကိုစက္ကန့်အနှံ့ခြင်းဟာနံပါတ်၁တောင်းဆိုမှုဖြစ်တယ်အဲ့ဒါဟာတန့်ရှင်းတော်လက်ရှိတော်သူဖြစ်တယ်ဟောနောက်မောရှိရဲ့ဇလံနဲ့ပြန်ပြောရင်တော့ချန်စီယိုကိုကြောက်ခွင့်ရတော့ဖြစ်တယ်။ချန်စီယိုကိုကျွန်တော်တို့ကြောက်ခွင့်ရတာရလာမှာဖြစ်တယ်။ချန်စီယိုကိုကြောက်ခွင့်ရတဲ့ဆိုပေမဲ့လေခရာဘုံကိုမြင်တွေ့ရတယ်လို့တော့ယူဆလို့မရသေးဘူး။ခရာဘုံကိုမြင်တွေ့မဲ့မောရှိဟာဘာဖြစ်ဖို့လိုသည်လဲဆိုရင်ထူထပ်မောင်မိုက်တဲ့မိုးတိမ်ကိုချဉ်ကပ်ဖို့လိုသည်တယ်။ခရာရှိတဲ့တောင်ပေါ်ကိုတက်ဖို့လိုသည်တယ်။သူတောင်ကိုတက်လမ်းတဲ့အခါမှာအားရရင်ဆိုင်ရတယ်ဆိုရင်တောင်ပေါ်မှာတက်လန်းတဲ့မောရှိဟာငလေလုတ်ချင်းတွေကိုရင်ဆိုင်ရတယ်။ထုံချမောင်မိုက်တဲ့မိုးတိမ်ကိုသူချင်းကတ်သွားရတယ်။အဲ့ဒါတွေကိုဖြတ်တန်းပြီးမှဘသူရှိတဲ့နေရာကိုရောက်တယ်လေဆိုရင်ဖျားရှိတဲ့နေရာကိုမောရှိရောက်ရှိသွားခြင်းဖြစ်တယ်။ဒါကကျွန်တော်အသက်တာထဲမှာဖျားရှိကိုသွားမဲ့ကျွန်တော်တို့အတွက်မောရှိတက်သွားတဲ့မောရှိလက်ခီးမှရင်ဆိုင်ရတဲ့အရာဟာသာရဖျားရှိတော်မှာရက်မဲ့ကျွန်တော်တို့အတွက်ရင်ဆိုင်ရမယ့်အတ္တအခြေအနေတွေကိုလည်းကျွန်တော်တို့ကိုပေါ်ပြတာဖြစ်တယ်ဆိုတော့ကျွန်တော်အဲ့ဒီဇလန်မျိုးကျွန်တော်သိတယ်တောင်ပေါ်ကိုဖျားကြွလာတယ်အဲ့ဒီနေ့မှာမောရှိပဲတောင်ပေါ်ကိုတက်သွားတယ်ဘယ်သူတွေကနောက်ဆုတ်သွားတယ်လဲဆိုရင်ဣသရေလလူတွေကနောက်ဆုတ်သွားတယ်ဣသရေလလူတွေကဘာကိုအကြောင်းပြတယ်လဲဆိုရင်ဖျားရဲ့အတန်ကိုသူတို့ကြားတာနဲ့ဖျားရဲ့ခေါ်တော်မူခြင်းအတန်ထူးတော်မူတဲ့အတန်ဟာမိုးချိုးတန်ကဲလို့ဖြစ်တယ်လျက်စီလက်ချင်းတွေဖြစ်လာတယ်ငလင်လုတ်ချင်းတွေဖြစ်လာတယ်ဆိုတော့အချိန်တွေကိုသူတို့မြင်တဲ့အခါမှာဣသရေလလူတွေဟာဘာလို့သွားလဲဆိုရင်နောက်ဆုတ်သွားတော့ကျွန်တော်တို့တွေ့ရတယ်သူတို့ကဖယားရဲ့အဖြစ်တော်နဲ့ဖယားရဲ့ဘုံအစရိကိုမြင်ချင်သိရှိဘူးမြင်နိုင်တာနဲ့မြင်နိုင်တာကနံပါတ်1မြင်ချင်သိရှိတာကအဓိကကြာသူကဖရာရဲ့အဖြစ်တော်နဲ့ဖရာရဲ့ဘုံအစရိကိုမြင်ချင်တာမဟုတ်ဘဲနဲ့သူတို့ကသူတို့လူချင်းတဲ့ပုံစံနဲ့ဖရာကိုဆက်ဆံခြင်းနဲ့အချိန်မျိုးကျွန်တော်တို့သူတို့နှလုံးသားကိုမြင်လို့ရတယ်ဖရာကသူတို့ကိုကြိုပြောရတယ်နောက်၃ရက်နေငါဆင်းလာမယ်
နောက်3ရက်နေကဆင်းလာမယ်အားလုံးလည်းသူတို့ကိုယ်လိုပြင်ဆင်ထားကြတဲ့အော်ဘုရားသခင်ငါတို့စီလာမယ်ဘုရားသခင်ငါတို့နဲ့နှုတ်ဆက်မယ်ဘုရားသခင်ငါတို့စီကိုလာမယ်သူတို့အနည်းနဲ့တူကဟုတ်အရင်တုန်းကအဲဂုတ်တူပြည်မှာနေခဲ့တဲ့အချိန်တုန်းကသူတို့မြင်ခဲ့ဖူးတဲ့ဘုရားသူတို့ကြားဖူးတဲ့ဘုရားသူတို့ဆက်ဆံဖူးတဲ့ဘုရားသူတို့ကိုးကွယ်ဖူးတဲ့ဘုရားတွေလည်းအများကြီးရှိတယ်အဂုတုရဲ့ဖျားတွေကိုပုံတရပုံစံအမျိုးမျိုးနဲ့ပုံတရအမျိုးမျိုးနဲ့ကိုးကွယ်ခြင်းနည်းလမ်းအမျိုးမျိုးနဲ့သူတို့ကိုယ်တိုင်ဆက်ဆံဘူးကောင်းဆက်ဆံဘူးနိုင်တယ်မဆက်ဆံဘူးဒီတိုင်အောင်သူတို့ဟာဘယ်လိုဆက်ဆံတယ်လဲဆိုတဲ့နည်းလမ်းတွေကိုသူတို့ခံယူထားခဲ့ထူကြဖို့ရတယ်အခုထာဝရဘုရားဆင်းလာမယ်လဲပြောရောသူတို့စိတ်ကူးထားတာကဟိုအဂုတုမှာတွေ့တဲ့ဖျားတွေလိုပဲအဂုတုမှာသူတို့မျှော်ကြည့်ခဲ့ဘူးတဲ့ဖျားတွေလိုပဲတွေ့ရမယ်ဆိုတဲ့အထင်နဲ့သူတို့ကအေးအေးရှိရှိစောင့်ဆိုင်နေကြတကယ်တမ်းသာတော်ဘုရားဆင်းလာတဲ့အခါဖခင်ရဲ့ဘုံဖခင်ရဲ့အတ္တတွေနဲ့ဘုရားဆင်းလာတဲ့အခါမှာဖခင်ရဲ့ဘုံကိုမပြောနဲ့ဖခင်ရဲ့အတန်ကိုကြားရနဲ့ပြင်ရင်သူတို့ဘာဖြစ်သွားလဲဆိုရင်နောက်ဆုတ်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီလိုကျွန်တော်သက်တာလဲမောရှိကဲ့သို့ခြံစည်းမျိုးကိုကျော်ပြီးဖခင်ရှိတဲ့အရက်ကိုတက်သွားမလားသို့မဟုတ်ဣသရေလလိုပဲဖခင်အတန်ကိုကြားပြီးဖះစကားနဲ့တင်ကျွန်တော်အသက်တာနောက်ဆုတ်သွားမလားဆိုရဲအရာမျိုးကျွန်တော်အသက်တာတိုင်းမှာဖြစ်တတ်တယ်ဒီနေ့ကျွန်တော်ယုံကြည်သူတော်များကတမန်တရားကိုပြောရင်တော့နားမခံနိုင်တဲ့သူတွေရှိတယ်တမန်တရားကိုတော့နားမခံနိုင်ဘူးဆိုရင်ညီကမတို့ဖះဘုံကိုကျွန်တော်တို့ကဘလို့မှခံရနိုင်မှာမဟုတ်ဘူးဖះစကားကိုတော့မှကိုကစိတ်နှလုံးကမခံနိုင်ဘူးဆိုလို့ရှိရင်ဣသရေလလူတွေလိုပဲဖះကိုတွေးဖို့နေနေတတ်တာဖះစကားနဲ့တင်ရင်ကျွန်တော်အသက်တာနောက်ဆုတ်သွားစရာရှိတယ်ဖះကအလောက်အေးမကြီးပါဘူးကွာဖះစကားကအလောက်အေးမကြီးပါဘူးကွာဒီတော့ဖះစကားလာခြင်းမှာကျွန်တော်အသက်တာထဲမှာဘာတွေဆုံးရှုံးစရာရှိတယ်လဲဆိုကိုယ့်ရဲ့ကိုယ်စိတ်ကြိုက်အသက်ရှင်ခြင်းတွေဆုံးရှုံးစရာရှိတယ်ဖះစကားလာရင်ကိုယ့်ရဲ့လွတ်လပ်ခွင့်တွေဆုံးရှုံးစရာရှိတယ်ဖះစကားလာရင်ကိုယ့်ရဲ့ဂုဏ်တိတ်ခါကျဆင်းစရာအကြောင်းတွေတော့မှရှိကောင်းရှိနိုင်တယ်နမူနာအနေနဲ့ကျွန်တော်မာရိကိုဥပမာပေးခြင်းနဲ့မာရိရှိကိုဖះစကားလာတဲ့အခါမှာတကယ်လို့ဖះစကားဆိုတော့မင်္ဂလာစကားပါမာရိတင်းဒီမင်္ဂလာရှိတယ်ကောင်းကင်တမန်ခါလာပြောတယ်မင်္ဂလာရှိတယ်ဘာလဲကိုယ်ကိုဆောင်ရမယ်ရှိရစကားနဲ့နောက်စကားအရန်ကိုကွာဟလုံးတင်းဒီမင်္ဂလာရှိတယ်ဝန္တာစရာဒင်းများဖြစ်မလားနင်ပိုက်ကြီးမှာသူတို့ရုပ်တရက်အပြူတရက်အနေနဲ့ဒီစကားဟာသူ့အတွက်လွတ်လပ်ခွင့်တွေဆုံးရှုံးစရာရှိတယ်သူ့အတွက်ဂုဏ်သိက္ခာတွေဆုံးရှုံးစရာရှိတယ်သူ့အတွက်ဘယ်လိုပြောမလဲလူတွေလက်မခံနိုင်တဲ့အခြေအနေမျိုးကိုသူစုပ်ကန်စရာရှိတယ်ဒါဟာဘာကိုသဘောတူရင်လဲဆိုရင်ဖះစကားကိုသဘောတူတယ်ဒါဆိုအိဗေကဖះစကားကျွန်တော်အသက်တာလေးကိုလာရင်ကျွန်တော်ဆုံးရှုံးခံရမယ့်အရာတွေရှိတယ်ဖះစကားအတိုင်းကျွန်ုပ်၌ဖြစ်ပါစေဖះစကားအတိုင်းကျမ၌ဖြစ်ပါစေလို့ဝန်ခံတဲ့သူရဲ့အတ္တတာမှာကိုယ့်ရဲ့လွတ်လပ်ခွင့်တွေဆုံးရှုံးစရာရှိတယ်။သူများနေတယ်လို့ကိုယ်နေလို့ရချင်လာရတော့မယ်။သူများစားလို့ကိုယ်စားခြင်းတော့စားလို့ရချင်လာရတော့မယ်။ဘာကြောင့်လဲ?ကိုယ်ဟာဖះစကားအတိုင်းအသက်ရှင်ဖို့ရွေးချယ်သဘောတူတယ်ဆိုရင်တော့ကျွန်တော်ကဖះနီးလမ်းတစ်ယောက်ကိုပဲတွားလာစရာရှိတယ်။ဒါဆိုရင်ဣသရေလလူတွေဟာဘာကြောင့်နောက်ဆုတ်သွားတယ်လဲ?ကျမ်းစာမှာတိကျရေးရတယ်ကျွန်တော်တို့တိမ်မှာကြောက်လို့ဖះတကင်ကိုစကားမပြောခိုင်းပါနဲ့တဲ့ကျွန်တော်တို့တိမ်မှာကြောက်လို့သူတို့နောက်ဆုတ်သွားတယ်ဒီလိုကျွန်တော်တက်တာမှာလည်းပဲဖះစကားကိုဝန်ခံသဘောတူမယ်ဆိုရင်ကျွန်တော်တို့ဟာကိုယ့်ရဲ့လွတ်လပ်ခွင့်တွေကိုအသေးခံရစရာရှိတယ်ကိုဖြစ်ချင်တဲ့ကိုယ့်ရဲ့စန္ဒတွေကိုအသေးခံရစရာရှိတယ်အဲ့ဒီအသေးခံခြင်းကိုသင်နဲ့ကျွန်တော်သဘောမတူနိုင်ဘူးဆိုရင်တော့ဒီနေ့ကျွန်တော်ဟာဖះဘုံမပြောနဲ့ဖះအတန်နဲ့ပြင်ရင်ကျွန်တော်တို့ဟာဣသရေလလူတွေလူမျိုးပဲနောက်ဆုတ်သွားเสียရှိတယ်ဇီးအောင်တောင်မပြောနဲ့ဇီးအောင်တောင်နောက်တော့ကျွန်တော်တို့ကတ်နိုင်မှာမဟုတ်ဘူးတိနတ်တောင်မပြောနဲ့ခြံစည်းရိုးကိုတော့ကျွန်တော်တို့ကြော်နိုင်မှာမဟုတ်ဘူးဆိုတဲ့အနေအထားမျိုးကျွန်တော်သက်တာထဲမှာတွေ့ရအခုဖះကတော့ယေရှုခရစ်ရဲ့အသေးခံတော်မူခြင်းအားဖြင့်ယေရှုခရစ်အသွေးသွင်းခြင်းအားဖြင့်ဖိပေးကျမ်းစာမှာဘယ်လိုရေးထားလဲဆိုရင်အသက်လမ်းတက်ကိုဖွင့်ထားပြီသူတခင်အားဖြင့်ယေရှုခရစ်အားဖြင့်အသွေးတော်ကိုအမိပြုသည်ဖြင့်မတို့ဟာအသက်လမ်းတက်ထဲမှာဘယ်အထိရှောက်ခွင့်ရပြီလဲဆိုရင်တန့်ရှင်းဆုံးဌာနအထိရှောက်ခွင့်ရပြီသားသူတွေဖြစ်တယ်
ခုနကတောင်နဲ့ပြန်ပြောရင်တော့ဇီးအောင်တောင်ဘုကိုတက်ခွင့်ရတဲ့သူတွေဖြစ်တယ်။သို့သောအစွမ်းသားကဣသရေလလူတွေရဲ့စိတ်နှလုံးမျိုးသားကျွန်တော်ယနေ့ရှိနေရင်သင်တဲ့ကျွန်တော်ဟာတောင်ဘုမပြောနဲ့ဖျားစကားနဲ့ပင်ကျွန်တော်တို့ဟာနောက်ပြန်လှည့်သွားစရာအကြောင်းရှိတယ်။နှုတ်ကပတ်တော်လာတာနဲ့ပင်ရင်ကျွန်တော်တို့ဟာဖျားကိုတွေ့ဖို့ညွန့်သွားစရာအကြောင်းရှိတယ်။ဒီနေ့ဖျားစကားသာကျမ၌ပြည့်စုံပါစေဖျားသပြောတဲ့အတိုင်းကျွန်ုပ်၌ဖြစ်ပါစေလို့မာရိဝန်ခံတယ်လို့ပြောတယ်နဲ့ကျွန်တော်ဝန်ခံမှသာလေကျွန်တော်တို့ဟာဇီးအောင်တောင်ပေါ်ကိုတက်ဖို့တိနာတောင်ပေါ်ကိုတက်ဖို့ထာဝရဖျားရဲ့တောင်ပေါ်ကိုတက်ဖို့ကျွန်တော်တို့ဟာအရေးချင်းပြည့်ပြီးစရာရှိတယ်ဆိုတော့နားလေရဆိုတော့မောရှိကတောင်ပေါ်ကိုတက်သွားတဲ့အခါမှာမောရှိကတောင်ပေါ်ကိုတက်သွားတဲ့အခါမှာဘုနာကျွန်တော်ပြောခဲ့ပြီးငလင်လုတ်ချင်းရဆိုင်ရဖျားနာချင်းကပ်သွားတဲ့မောရှင်ဟာငလျင်လုတ်ချင်ရဆိုင်ရတယ်ငလျင်ထဲမှာရှောက်လန်းနေရတယ်ငလျင်ဆိုတဲ့ရွေ့အပြောင်းထဲမှာမောရှင်ဟာမလုပ်ရလဲဆိုရင်ရှောက်လန်းရတယ်ဒီနေ့ဖျားရဲ့ရှေ့တော်ဖျားရဲ့မျက်မှောက်ပေါ်မှာတွားလာတဲ့ကျွန်တော်တို့ဟာတတမတ်တဲ့အချိန်တတမတ်တဲ့တစ်ခုဒီကိုပဲကျွန်တော်တို့ဆုပ်ကင်ထားလို့မရောက်ငလျင်ဆိုတဲ့အချိန်ဒီဟာကျွန်တော်တို့ရှေ့မှာဖြစ်နေမှာပဲငလျင်ကဲ့သို့သောအရွေ့အပြောင်းကျွန်တော်တို့ရှိမှဖြစ်နေမှာပဲကျွန်တော်တို့တတမတ်တဲ့တစုံတစ်ခုဒီကိုတတမတ်တဲ့ဆုပ်ကန်ထားလို့မရတဲ့အခြေအနေမျိုးရှိနိုင်တယ်ဖျားနဲ့တွားလာရင်အခုအဆင်ပြေပြေမယ်ခဏနေအဆင်ပြေခြင်းလဲရောက်လာနိုင်ဘာကြောင့်လဲငလျင်ဖြစ်တယ်တတမတ်တဲ့အဆင်ပြေမယ်လို့ကျွန်တော်တို့တတမတ်တဲ့ဆုပ်ကန်ထားလို့မရဘူးဘာကြောင့်လဲဆိုငလျင်ဆိုတဲ့အရာဟာဖျားနဲ့တွားလာတဲ့သူရဲ့အတ္တမှာကျွန်တော်တို့အော်ရင်ဆိုင်ရတဲ့အရာဖြစ်တယ်။တမချန်သာထဲမှာရှိတဲ့ပုံကိုယ်တွေဖျားနဲ့တွာလာခဲ့တဲ့ပုံကိုယ်တွေရဲ့အတ္တတော်ကျွန်တော်တို့ပြန်ကြည့်ရင်အားလုံးကဒီအတိုင်းပဲ။ဘဒုက္ကမတတမတဲ့အခြေအနေတစ်ခုကိုပိုင်ဆိုင်ရင်ဒီမှာအဆုံးရောက်ရှိသွားတာမဟုတ်ပဲနဲ့အခုပဲဒီအခြေအနေကိုပိုင်ဆိုင်ရတဲ့ခဏနေဒီအခြေအနေမပိုင်ဆိုင်ရတော့အခုပဲကောင်းစားချင်းရောက်တဲ့ခဏနေပြဿနာပြန်တွေ့တယ်။ဘာကြောင့်လဲဆိုရင်ဖျားနဲ့တွာလာတဲ့သူဟာစင်ရဲ့ချင်းနဲ့ကောင်းစားချင်းကိုအလဲလဲတွေ့ကြုံရခြင်းရှိသလိုဖျားပေါ်မှာလည်းမိဝဲဖို့အတွက်ဖျားကအဲ့ဒီအခြေအနေနဲ့ကျွန်တော်တို့ကိုပြီးတွေ့တာဖြစ်တဲ့ကျွန်တော်တို့ဘေးနားမှာရှိတဲ့ညီကိုတွေအခုရှိတယ်မနေ့ပြန်ရှိခြင်းမှလည်းရှိကျွန်တော်နဲ့အတူရှိနေတဲ့မိဘတွေအခုရှိတယ်ခဏနေရှိခြင်းမှလည်းရှိတော့မယ်ဒါတွေကကျွန်တော်တို့နားမှာအမြဲတသမတ်တည်းရှိမယ်လို့ကျွန်တော်တို့မှတ်ယူလို့မရတဲ့အရာမျိုးဖြစ်တယ်ကိုယ့်ကိုယ်လူတွေပေးတဲ့လက်ခုပ်တံအခုရှိနေတယ်ခဏနေအဆဲအောင်ရောက်လာမှာပဲတသက်လုံးကိုယ့်ကိုလေးစားခဲ့တဲ့ပုဂ္ဂိုလ်ကခဏနေကိုယ့်ကိုရောင်းစားရင်လည်းရောင်းစားသွားမှာပဲအဲ့ဒါကကျွန်တော်တို့မလုပ်လို့မရဘူးလေဆင်းတသမတ်တယ်နော်တတ်မှတ်ထားလို့မရကိုယ့်ကိုညီအကိုညီအကိုလို့ခေါ်ပြီးကို့နားမှာ၃နှစ်၃မိုးနေပေမဲ့လေငကြခင်မှာကိုယ့်ကိုနော်ငွေ30နဲ့ရောင်းသွားတဲ့တပည့်တော်တွေမျိုးလည်းကျွန်တော်အနားမှာရှိကောင်းရှိနိုင်တယ်တို့တော့လေကျွန်တော်တို့ကအဲ့ဒီအခြေအနေလို့တွေ့ကြုံနေရခြင်းဟာဖျားနဲ့ဆန့်ကျင်ဘက်ဖြစ်လို့မဟုတ်ပါဘူးတောင်တို့ပေါ်မှာငလျင်ကဲ့သို့သောအရွေ့အပြောင်းတွေကိုကျွန်တော်တို့တက်တာမှာရင်ဆိုင်ရခြင်းဖြစ်တယ်ဆိုတာကျွန်တော်တက်တာထဲမှာနားလေရအဲ့ဒီငလျင်တွေကိုကျွန်တော်တို့ရင်ဆိုင်ဖြတ်သန်းပြီးတော့လို့ရှိရင်နောက်တစ်ခုကပါလဲဆိုရင်ထူထပ်မောင်မိုက်တဲ့မိုးတိမ်ကိုကျွန်တော်တို့ရင်ဆိုင်ရစီရရှိတယ်ဒါဖျားထံကိုချင်းကပ်တဲ့သူရဲ့အသက်တောင်ပြောတာနော်ဖျားရှိတဲ့တောင်ထိပ်ကိုချင်းကပ်သွားတဲ့မောရှိဟာထူထပ်မောင်မိုက်တဲ့မိုးတိမ်ကိုရင်ဆိုင်လာ။ဟုတ်ပါရဲ့ဖျားဘုံဆိုတာနေတဲ့တောက်ပတဲ့ဘုံဖြစ်တယ်။ဖျားဘုံဆိုတာအလင်းဖြစ်တယ်။ဖျားဘုံဆိုတာဟိုနာကျမ်းစကားမှာလည်းဘယ်လိုဖော်ပြထားလဲဆိုရင်ကျွန်တော်ဖတ်တဲ့အချိန်မှာပါပါရဲ့။ရောင်ချီတော်ကိုလွတ်ခဲ့လို့ပြောတယ်နော်။ဖျားဘုံကိုရောင်ချီနဲ့ဖော်ပြထား။ဒါဆိုရင်အလင်းဖြစ်တယ်တို့တော့အလင်းဖြစ်တဲ့ဖျားကိုချင်းကပ်သွားတဲ့မောရှိဟာအလင်းကိုမခံစားရခင်ဘာကိုအရင်ခံစားရလဲဆိုမောင်မိုက်ကိုအရင်ခံစားရဖျားရဲ့အဖြစ်တော်ကိုမမြင်ရခင်မှာဖျားရဲ့အတ္တတွေကိုမဆက်ဆံရခင်မှာမောင်မိုက်လို့ခေါ်တဲ့အခြေအနေကိုမောရှိအရင်ရင်ဆိုင်ရဒါကျွန်တော်ယုံကြည်သူတိုင်းရဲ့အတ္တထဲမှာတွေ့ကြုံရမယ့်အကြောင်းအရာဖြစ်တဲ့ဒီကိုမတို့ဖျားဘသူလဲဆိုတာသင်နဲ့ကျွန်တော်မတိတွေ့မဆက်ဆံခင်မှာအဲ့ဒီဖရာရဲ့ဖြစ်ခြင်းနဲ့လျော်ညီတဲ့အခြေအနေတခုကိုကျွန်တော်တို့တွေ့ကြုံရเสียချင်
ဖယားသခင်ကကြမ်းမာခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့ဘယ်အချိန်မှသိရတယ်လို့ဆိုရင်မကြမ်းမာတဲ့အချိန်မှသိရတယ်ဖယားသခင်ကအောင်မြင်ခြင်းဖြစ်တယ်ဆိုတာဘယ်အချိန်မှသိရတယ်လို့ဆိုရင်တိုက်ပွဲကြုံတဲ့အချိန်မှသိရတယ်ခရစ်တော်ဟာပြန်ရှင်ခြင်းဖြစ်တယ်ဆိုတာဘယ်အချိန်မှတွေ့ကြုံခံစားရတယ်လို့ဆိုရင်သေခြင်းကိုခြင်းဆိုင်တဲ့အခါမှာတွေ့ကြုံခံစားရခရစ်တော်ဟာအရာခတ်သိမ်းဖြစ်တယ်ဆိုတော့ဘယ်အချိန်မှာတွေ့ကြုံခံစားရလဲဆိုရင်အလားဖြစ်တဲ့အချိန်မှာတွေ့ကြုံခံစားရတာဖြစ်တယ်ကျွန်တော်တစ်ခါမှပုပ်ဆာကိုမဖြေရှင်းဘူးယင်ခရစ်တော်ဟာအဖြေဖြစ်တယ်ဆိုတော့ကျွန်တော်ဘယ်လိုခံစားလို့ရလဲတစ်ခါမှတိုက်ပွဲမဝင်ဘူးလို့ရှင်ခရစ်တော်ဟာအောင်မြင်ခြင်းဖြစ်တယ်ဆိုတာသင်တဲ့ကျွန်တော်ဘယ်လိုခံစားစရာအခွင့်ရေးရှိမလဲကျွန်တော်ကတစ်ခါမှမနာကျင်ဘူးဆိုလို့ရှင်ခရစ်တော်ဟာအနာဂတ်ချင်းဖြစ်တယ်ဟင်းနေဖြစ်တယ်ဆိုတာကိုဘယ်အချိန်မှာကျွန်တော်တို့ခံစားမှာဆိုတာကအခုဖယားရဲ့ဘုံအဒရင်းဆိုတဲ့အရာဟာတောင်ထိပ်မှာရှိတာမှတ်ပါတယ်တို့တော့အဲ့ဒီဘုံအဒရင်းကိုရင်ဆိုင်ရမဲ့တိတိဆက်ဆံမဲ့မောကြီးဟာဘာလို့အရင်ရင်ဆိုင်ရတယ်လဲဆိုရင်မောင်မိုက်ဆိုတဲ့အရာကိုအရင်ရင်ဆိုင်ရတယ်ဣသရေလရဲ့တမိုင်းကိုကျွန်တော်ပြန်ကြည့်လဲထူးလကောင်းမယ်ဒီခဲ့တဲ့တဲ့နမ်းပါလေကျွန်တော်အဲ့အကြောင်းလေးနည်းနည်းထည့်ပြောဘူးလေဣသရေလလူတွေကဂန္ဓာရထဲကိုဖယားရဲ့ဥဆောင်ခြင်းနဲ့တွားလာတဲ့အခါမှာဖယားကသူတို့ကိုဘယ်ကိုခေါ်သွားလဲဆိုဘာမှမရှိတဲ့အရက်ကိုခေါ်သွားတယ်ဘာမှမရှိဘူးစားစရာမရှိဘူးတောက်စရာမရှိဘူးဆေးဝါးမရှိဘူးရေမရှိဘူးလမ်းမရှိဘူးတစ်ပင်မရှိဘူးအရိပ်မရှိဘူးအဲ့ဒီဂန္ဓာရထဲကိုဖယားကသူတို့ကိုခေါ်သွားတယ်ဘယ်သူနဲ့တွားလာလဲဖယားနဲ့တွားဖယားနဲ့တွားရင်အရာခတ်သိမ်းရှိဖို့ကဒုတိယဖြစ်တယ်ဘာမှမရှိခြင်းကိုရင်ဆိုင်ရမှာကပထမဖြစ်တယ်ဖယားနဲ့တွားလာရင်ဘုံဒရီမြင်ရမှာကဒုတိယမောင်မိုက်ကိုမြင်ရမှာကပထမဖြစ်တယ်နော်ဆိုတော့ဂန္ဓာရထဲမှာဘာမှမရှိတဲ့အခြေအနေကိုရောက်သွားပြီးကမှရောက်သွားပြီးကမှဣသရေလတွေဟာဘာကိုတွေ့ကြုံခံစားရတယ်လဲဆိုရင်ဖယားသခင်ဟာသူတို့ရဲ့အရာလာဖြစ်တယ်မောရှိကိုပြောခဲ့တဲ့ဖယားငါဖြစ်တဲ့အတိုင်းငါဖြစ်တယ်လို့မောရှိကိုပြောခဲ့တဲ့ဖယားဟာဂန္ဓာရထဲရောက်လာတဲ့အခါမှာငါဟာစားစရာဖြစ်တယ်ငါဟာတောက်စရာဖြစ်တယ်ငါဟာနေလို့ရလမ်းခီးဖြစ်တယ်ငါရှိရင်လမ်းရှိတယ်ငါရှိရင်စားစရာရှိတယ်ငါရှိရင်ဆေးရှိတယ်ငါရှိရင်အနာငင်းချင်းရှိတယ်ငါရှိရင်အရာရာဖြစ်တယ်ငါဟာနေလို့ရအရာခတ်သိမ်းဆိုတဲ့အရာကိုမောရှိလို့ဘုရားကဂန္ဓာရထဲမှာတွေ့ကြုံခံစားစရာဖြစ်တယ်ဆိုတော့ညီကိုမတို့ဖခင်ရဲ့အရာရာဖြစ်ခြင်းကိုကျွန်တော်တွေ့ကြုံခံစားမှာကဒုတိယဘလာဖြစ်ခြင်းကိုရင်ဆိုင်ရမှာကပထမဖြစ်တယ်ဖခင်ကိုယ်ကိုဆိုပါစို့ယောသန်နဲ့လည်းဥပမာပေးခြင်းနဲ့ဖခင်ကိုယ်ကိုရှင်ဘုရင်ဖြစ်စေမယ်ဆိုတဲ့ယူပါရုံခံစားရတာကယူပါရုံရပြီးတဲ့အခါမှာအဲ့ဒီယူပါရုံအတိုင်းဖြစ်လာတယ်မဖြစ်လာဘူးဆိုတာကဒုတိယအခြေအနေဖြစ်တယ်တို့တော့ဘာကိုအရင်ရဆိုင်ရတယ်လဲဆိုရင်အဲ့ဒီယူပါယုံကြောင့်အဲ့ဒီယူပါယုံကြောင့်ညီကိုရဲ့မုန်းချင်းခံစားအဲ့ဒီယူပါယုံရောတက်တက်တာတိုင်းမှာပြည်စုံလာဖို့အတွက်ရောတက်ဟာရောင်စားချင်းခံရတဲ့တွင်းထဲချချင်းခံရတဲ့ကျွန်ဖြစ်ချင်းခံရတဲ့ဒီအခြေအနေတွေကရှင်ဘုရင်ဖြစ်ခြင်းရဲ့ရှေ့မှာရှိရှင်ဘုရင်ဖြစ်ခြင်းရဲ့ရှေ့မှာရှိဆိုတော့ကဖျားဘုံကိုမြင်ရမှာအခြေအနေကိုဖျားကျွန်တော်တို့ဆွဲခေါ်တာမှန်တယ်နဲ့ရှေ့မှာတော့မောင်မိုက်ဆိုကျွန်တော်တို့ဖြတ်တန်းရတယ်ရှင်ဘုရင်ဖြစ်ခြင်းကိုဖျားတဲ့ကရောတက်ကိုဆွဲခေါ်ဖို့ဂတိထားတာမှန်တယ်များလဲအဲ့ဒီရှင်ဘုရင်နဲ့ဆက်ဆိုင်တဲ့အရာကိုသူ့လက်မှာအပ်နေဖို့အတွက်ရောသက်ကိုဖခင်ကအစင်စင်ပါလို့ခဲ့တယ်လို့ဆိုပြည့်စုံခြင်းတုံ့တင်ခြင်းဆွဲခေါ်ခြင်းနဲ့ရောသက်ကိုဖခင်ကကြီးစုပြုခဲ့တာဖြစ်တယ်။ဒါဆိုကျွန်တော်တို့မှာနားလည်ဖို့လဲဆိုဖခင်ဘုံကိုဆက်ဆံရမှာကဒုတိယအခြေအနေဖြစ်ပြီးအဲ့ဒီဖခင်ဘုံကိုမမြင်ရခင်မှာအဲ့ဒီဖခင်ဘုံနဲ့လျော်ညီတဲ့အခြေအနေတစ်ခုကိုကျွန်တော်တို့ရှင်းဆိုင်ရစရာရှိတယ်။အလင်းဖြစ်တဲ့ဖခင်နာကိုရောက်ဖို့အတွက်မောင်မိုက်ဖြစ်တဲ့အခြေအနေကိုမောရှိရင်ဆိုင်ခဲ့ရတာဖြစ်တယ်။ဆိုတော့ကျွန်တော်အသက်တာထဲမှာလည်းအဲ့လိုမျ
အာမမမြင်ရတဲ့အခြေအနေမျိုးကျွန်တော်တစ်ခါကြုံခုတယ်။ဘာမှမမြင်ရတော့ဘူးဆိုတဲ့အခြေအနေကဟိုဘယ်လိုလဲအပြင်ကအမောင်ကျသွားတာမျိုးမဟုတ်ဘူးနော်။အပြင်ကဘယ်လိုပြောမလဲနေလုံးကြီးကအယောင်ပျောက်ပြီးမှမောင်းသွားတဲ့အခြေအနေကိုပြောတော့မဟုတ်ပဲနဲ့ကျွန်တော်ဘုရားမှာဘဒူးကိုမှမျောကြည့်လို့မရတဲ့အခြေအနေမျိုးဘဒူးကမှကို့အနားမှာမရှိတော့တဲ့အခြေအနေမျိုးကိုယ့်ကိုအားပေးမဲ့သူလည်းဘယ်သူမှမရှိတော့တဲ့အခြေအနေမျိုးလက်စုပ်လက်ကင်ပြလို့ရတဲ့အရာဘာမှမရှိတော့တဲ့အခြေအနေမျိုးကိုကျွန်တော်ရောက်ရှိသူတဲ့အလုပ်လုပ်တဲ့အခါမှာမရှင်တစ်ခုလှုပ်ဆောင်တဲ့အခါမှာတရားပြည်နယ်မှာငွေစေတာသနာနဲ့ပတ်သက်ပြီးကျွန်တော်ပြန်ပြီးလှုပ်တဲ့အခါမှာအစကမြင်ရောက်ထားတာစိတ်ကူးထားတာအာကိုယ်နေညီလည်းဖြစ်တယ်ကို့အမျိုးတွေလည်းရှိတယ်ကို့ညီအကိုတွေလည်းရှိတယ်ဖျားချစ်တဲ့လှုပ်ဖို့ဆောင်ပက်တွေလည်းရှိတယ်အဲ့လိုပေါ့လူပေါ်မှာအားကိုးမျှော်လင့်ပြီးမှကျွန်တော်သာသနာတစ်ခုလုပ်စခဲ့ဘူးလား။ဒါပေမဲ့တကယ်တော့ကိုမျှော်လင့်ထားသလိုကိုမြင်ရောက်ထားသလိုကိုစိတ်ကူးထားသလိုမဖြစ်လာဘဲနဲ့အမောင်ကျသွားသလိုမျိုးပဲ။ဘာမှမမြင်ရတော့ဒီလုပ်ငန်းတော့မှရပ်လိုက်ရတော့မလား။ဒီလုပ်ငန်းကိုတော့မှဆက်သွားလို့အဆင်မပြေတော့တဲ့အနေအထားမျိုးကျွန်တော်ရောက်သွားတယ်။အဲ့ဒီနေရာမှာကျွန်တော်တက်ဘလို့ခံစားရတဲ့အမောင်ပဲ။မနေ့ပြန်ပါဖြစ်မလဲဆိုတာလည်းမမြင်ရတော့ဘယ်သူကိုကယ်မလဲဆိုတဲ့အနေအထားမျိုးလဲကျွန်တော်မျိုးကြည့်လို့မရတဲ့နေရာကိုကျွန်တော်ရောက်အောင်သွားတဲ့အခါမှာဖခင်ကျွန်တော်ဒီအရာလေးသွန်သင်တယ်။ဖခင်နဲ့အနီးကပ်ဆုံးသွားလာမဲ့သူဟာမောင်မိုက်ကိုရင်ဆိုင်ရတယ်။တန့်ရှင်းဆုံးဌာနဆိုတာမောင်မိုက်ရဲ့အရာဖြစ်တယ်။တန့်ရှင်းဆုံးဌာနဆိုတာအပြင်ကအလင်းရောင်တွေဝင်ရောက်နိုင်ခြင်းရှိဘူး။အပြင်ကဖွင့်ပြချက်တွေရောက်လာစရာမရှိဘူး။အပြင်ကမျောနှင်းချက်အလင်းရောင်တွေမရောက်လာဘဲနဲ့ဘာဆိုဘာမှမမြင်ရတဲ့အရာဖြစ်တယ်ဆိုတဲ့အနေအထားကိုအရင်ကဖခင်ကျွန်တော်ကိုတွန်းတင်လိုက်2015ခုနှစ်ကဖြစ်လိမ့်မယ်။အဲ့ဒီအချိန်ကြာမှပဲခရစ်တော်ဟာကိုယ့်ရဲ့ဘယ်သူဖြစ်တယ်လဲဆိုတော့ကျွန်တော်စပြီးမှခံစားလာရတဲ့အခါမှာပြီးမှစိတ်သက်သာခြင်းရအစွမ်းတော်ကမောင်မိုက်နေတာငါ့ကိုဘယ်သူမှလည်းလာမကြည့်ဘူးငါ့ကိုဘယ်သူမှလည်းလာမကူဘူးငါ့ကိုဘယ်သူမှလည်းသတိမရဘူးငါ့ကိုဘယ်သူမှလည်းဖုန်းဆက်ဖို့မရဘူးအမျိုးမျိုးသောအဲဘယ်လိုပြောမလဲဖြတ်ခဲမှုရင်ဆိုင်ရတဲ့အခါမှာဘဝကအမောင်ကျသလိုပဲဆိုတော့အဲ့ဒီအချိန်ကြီးမှာခရစ်တော်ကပဲကျွန်တော်ရဲ့လမ်းခီးဖြစ်တယ်ခရစ်တော်ကပဲကျွန်တော်ရဲ့ခွန်အားဖြစ်တယ်ခရစ်တော်ကပဲကျွန်တော်ရဲ့အရာရာဖြစ်တယ်ဆိုတော့ကျွန်တော်ပြန်ပြီးတွေ့ကြုံခံစားတဲ့အခါမှာအဲ့ဒီလုပ်ငန်းဟာဆက်ပြီးမှချိဆက်ဖို့အကြောင်းဖြစ်လာတယ်လုံနိုင်တဲ့အစွမ်းနဲ့လုံနိုင်တဲ့ခွန်အားကလည်းခရစ်တော်ကပဲကျွန်တော်အထက်ကနေထင်ရှားစေတယ်ဆိုတော့ကျွန်တော်မြင်တွေ့ခံစားတဲ့အခါမှာလုံယောက်ချင်းတာငါလုပ်တာမဟုတ်ဘူးခရစ်တော်လုပ်တာအဲ့ဒီအခြေအနေကိုကျွန်တော်သဘောပေါက်ပြီးမှပေါ်ပါခြင်းနဲ့ဒီတဲ့ချင်းကိုကျွန်တော်ပြန်ခံစားရတာဖြစ်ဆိုတော့ကဖခင်ရဲ့အဖြစ်တော်နဲ့ဖခင်ရဲ့ဘုန်းတရကိုမြင်တွေ့ဖို့ဆိုရင်ကျွန်တော်ကမောင်မိုက်ကိုယဉ်ဆိုင်ရတယ်အသက်ရှင်ဆုံးဌာနဆိုတာအမောင်ခန်းဖြစ်တယ်ဖခင်မရှိရင်မောင်မိုက်တဲ့အရာဖြစ်တယ်မောရှိချင်းကတ်သွားတဲ့မောင်မိုက်နဲ့အသက်ရှင်ဆုံးဌာနမှာရှိတဲ့မောင်မိုက်ဟာအတူတူပဲပြင်ပအလင်းရောင်မရှိဘူးလူတွေကိုယ့်ကိုပေးတဲ့မျော်လင့်ချက်မရှိဘူးလူတွေကိုယ့်ကိုပေးမဲ့အမျော်လင့်စရာအားမမရှိဘူးဖခင်ကူပဲမျော်လင့်စရာရှိတယ်ဆိုတဲ့အခြေအနေမျိုးကျွန်တော်တို့ရောက်စရာရှိတယ်အဲ့ဒါဟာမောင်မိုက်အခြေအနေဖြစ်တယ်မောင်မိုက်ခြေရောက်ရှိသွားတဲ့မောရှိဟာ negative လည်းမြင်ခွင့်မရှိဘူး positive လည်းမြင်ခွင့်မရှိဘူးကောင်းစားခြင်းလည်းမြင်လို့မရဘူးဆင်းရဲခြင်းလည်းမမြင်ရတော့ဘာဆိုဘာမှမမြင်ရတော့ဒီနေ့ကျွန်တော်အတ္တထဲမှာဘာနာလဲရလဲဆိုရင်ဖះနဲ့တွာလာတဲ့အခါမှာကိုယ့်ရဲ့မြင်နိုင်စွမ်းနေတဲ့ကျွန်တော်တို့ဟာတွက်ချက်ပြီးတွာလာရတာမဟုတ်ဘူးဆိုတော့နားလေရမြင်ကိုယ့်ရဲ့အမြင်အာယုံကနေဆွဲလန်းတဲ့အရာကိုလည်းကျွန်တော်စုပ်ကန်ထားလို့မရဘူးအဲ့ဒါမောင်မိုက်အရက်မှာကျွန်တော်တို့တွာနေခြင်းဖြစ်တယ်ဒီမောင်မိုက်အရက်ကဟုတ်အာနေထုတ်ခိုင်းတဲ့မောင်မိုက်ကိုကျွန်တော်ဆိုတာမဟုတ်ဘူးเนาะဟုတ်ဖခင်ရဲ့ဘုန်းတွေကိုမရလို့မောင်မိုက်အရမနေထုတ်ခံရတဲ့အဲ့ဒီအခြေအနေကိုပြောတော့ဟုတ်အတ္တတာထဲမှာဖခင်ဘုန်းသားကိုချင်းကပ်လာတဲ့ကျွန်တော်တို့ဟာကိုယ့်ရဲ့မျက်စိတက်မဲ့ခြင်းနဲ့လူအင်ဆန္ဒရှိတဲ့အရာတွေကိုကျွန်တော်တို့မြင်ခွင့်မရှိတော့တဲ့အခြေအနေမျိုးကျွန်တော်တို့ရောက်ရှိစရာရှိတယ်။ဒါဟာဖခင်နဲ့ဆက်ဆံဖို့အတွက်ဖခင်ကကျွန်တော်တို့ကိုခေါ်ဆောင်နေတဲ့ကြီးစင်ထဲမှာကျွန်တော်တွေ့ရမှာဖြစ်တယ်။အမောင်ခံတဲ့တင်နဲ့ကျွန်တော်ရောက်တော့ဖို့လိုတယ်။အမောင်ခန်းထဲမှာကိုမားတာလဲကိုမမြင်တယ်လို့ကိုမှန်တာလဲကိုမမြင်တော့ကိုနာတာလဲကိုမမြင်တယ်လို့ကိုရှုံးတာလဲကိုမမြင်တော့ဘာကြောင့်လဲဆိုမောင်နေတဲ့အရက်မှာဘာကိုမှမမြင်ဘူးဆိုတဲ့အသေးပဲက
ကိုယ့်ရဲ့ဖြစ်ခြင်းတွေဘာမှကိုယ်မမြင်တော့တာကိုယ့်ရဲ့ကောင်းခြင်းလည်းကိုယ်မမြင်ဘူးကိုယ့်ရဲ့မကောင်းခြင်းကိုလည်းကိုယ်မမြင်တော့အဲ့ဒီလိုအရက်မှာရောက်နေပြီဆိုရင်တင်တဲ့ကျွန်တော်ဟာဘုရားရဲ့ဘုန်းကိုမြင်ဖို့အစဉ်သင့်ဖြစ်သွားဘုရားရဲ့ဘုန်းကိုဘယ်အချိန်မှမြင်ဖို့အစဉ်သင့်ဖြစ်သွားတာလဲကိုယ့်ရဲ့ကောင်းခြင်းကိုလည်းကိုယ်မမှတ်မိတော့ဘူးကိုယ့်ရဲ့မကောင်းခြင်းကိုလည်းကိုယ်မသိတော့ကိုယ့်ကိုယ်ဗဟုပြုခြင်းဆိုတဲ့အရာမရှိတော့တဲ့အချိန်ကြမှာဘုရားကိုမြင်ဖို့နဲ့ဘုရားကိုကြည့်တွေ့ဖို့နဲ့ဘုရားကိုဆက်ဆံဖို့ကျွန်တော်တို့ဟာအစဉ်သင့်ဖြစ်သွားတာဖြစ်တယ်ကျွန်တော်ဒီနေ့မောရှိကမောင်မိုက်ကိုဖြတ်ပြီးမှဘုရားရဲ့ဘုန်းကိုမြင်တွေ့ရတယ်လို့ပဲဒီနေ့ကျွန်တော်ဟာမောင်မိုက်ကိုဖြတ်ရစရာအကြောင်းရှိတယ်ကျွန်တော်တို့ဟာဘုရားရဲ့တောင်းတော်ပုံကိုတက်ဖို့ဆန္ဒရှိတယ်ဘုရားရဲ့တောင်းတော်ပုံကိုတက်ဖို့ကျွန်တော်တို့ပြင်ဆင်တယ်ဆိုရင်ကျွန်တော်တို့ဟာဒီအချိန်တွေကိုကျွန်တော်ရှင်ဆိုင်ရစရာရှိတယ်တိုးတော်ကကဣသရေလလူတွေလိုပဲကိုတော့ကျွန်တော်အသက်ရှင်ဖို့ကအရေးကြီးတယ်ကိုယ်ရဲ့စကားအရေးကြီးဘူးဆိုရင်ကျွန်တော်နောက်ဆုံးသွားကြရှိသလိုမောရှိရဲ့အချိန်ဒီမှာမျိုးမောရှိကဖះကိုချင်းကပ်သွားတဲ့အခါမှာဖះကမောရှိကိုဒီလိုခေါ်တယ်မောရှိတောင်းပုံတက်လာခဲ့နောက်ဒီအချိန်တွေကျွန်တော်နည်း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 အောင်ကြည့်စေချင်တယ်မောရှိတောင်းပုံကိုတက်လာခဲ့ပါလို့ဖះပြောတဲ့အချိန်မှာအစောကဖះပြောထားတဲ့စကားနဲ့အခုစကားဒီနှစ်ခုကျွန်တော်စဉ်းစားကြည့်ပါတော်တော်လေးကြောက်မဖွယ်ကောင်းတယ်ဘာကြောင့်လဲဆိုရင်ချက်စီကိုခတ်ပါလို့ပြောတဲ့အချိန်မှာတော့ဒီတောင်ကိုထိတဲ့သူတည်မယ်လို့ဘုရားကမှားလာချက်စီကိုခတ်တဲ့အချိန်တော့ချက်စီကိုထိရင်လည်းတည်မယ်တောင်ကိုထိရင်လည်းတည်မယ်လို့မှားထားတယ်ပြီးလည်းပြီးတော့အခုတော့ချက်စီကိုလည်းခတ်ပြီးတော့မောရှိမင်းတက်လာခဲ့တယ်ဒါဆိုရင်အရိပ္ပာယ်ကမောရှိဘယ်ထဲကိုတိုးဝင်သွားဖို့ပဲလဲဆိုရင်တည်ခြင်းတဲ့ကိုတိုးဝင်သွားဖို့ပဲရှိအရိပ္ပာယ်ကမောရှိမင်းအသိခံလိုက်မောရှိမင်းအသေးခံလိုက်ဒီချန်စီယိုကိုကြည့်ရင်သိမယ်ဒီတောင်ကိုကြည့်ရင်သိမယ်ဆိုတဲ့စကားအတိုင်းပဲမောရှိဟာအဲ့ဒီတောင်ကိုကြည့်ရတဲ့အချိန်ကလေးကဘာဖြစ်သွားပြီလဲဆိုရင်သူကသိပြီးသွားပြီဖြစ်ဘုရားစကားပြောတဲ့အတိုင်းဖြစ်တယ်တောင်ကိုကြည့်ရတယ်သိသလားချက်ချင်းသိတယ်ဒါဆိုမောရှိကအပေါ်ရောက်သွားတာမောရှိမဟုတ်ဘူးလားဟုတ်ပါတယ်မောရှိပါပဲအပေါ်ရောက်သွားတာလည်းမောရှိပါပဲသို့သောအပေါ်ရောက်သွားတဲ့မောရှိဟာသိခြင်းကိုဖြတ်သွားတဲ့မောရှိဖြစ်တယ်။သိခြင်းကိုဖြတ်သွားတဲ့မောရှိဘာကြောင့်တောင်ပေါ်ရောက်နိုင်တယ်လဲ။မောရှိကပြန်ရှင်ခြင်းရဲ့တကူပြန်ရှင်ခြင်းရဲ့တဘာဝပြန်ရှင်ခြင်းရဲ့အနှစ်သာရကိုခံစားပြီးမှခရီးရဲ့မျက်မှောက်မှာသူဟာတက်နိုင်စွမ်းရှိတယ်ရပ်နိုင်စွမ်းရှိတာဖြစ်ပါတယ်။ဘာသာလဲစီစဉ်လဲဆိုရင်ခရီးနဲ့တွေ့ဖို့အခွင့်အရေးဖះနဲ့ဆက်ဆံမဲ့အချိန်ဟာကျွန်တော်တို့ဘယ်လောက်အရေးကြီးကြလဲ။သိခြင်းနဲ့အများအရေးကြီးသလား။ဖះနဲ့တွေ့ခွင့်ရမယ်၊မင်းအသေးခံမယ်ဆိုရင်ဒီနေ့ကျွန်တော်သိမလား။ဒါကျွန်တော်တို့စိတ်ခေါ်မှုဖြစ်တယ်။မောရှိအဲ့ဒီနေ့မှာခံစားရတဲ့စိတ်ခေါ်မှုကအဲ့ဒီစိတ်ခေါ်မှုဖြစ်တယ်။မောရှိမင်းအားနဲ့တွေ့ရမယ်။ဒါပေမဲ့သိခြင်းဆိုတဲ့စီးကိုမင်းကြော်ရမယ်ဆိုရင်မင်းကြော်မလားလို့ဖះကမောရှိသင်ခေါ်တဲ့ကဲတို့ guys မြေကျွန်တော်တို့ကိုစိတ်ခေါ်နေတာဖြစ်တယ်ဖះရဲ့တန့်ရှင်သောတောင်ပေါ်မှာဖះကကျွန်တော်တို့ကိုဖိတ်ခေါ်တာမှန်တယ်နေရာပေးတာမှန်တယ်ဒါပေမဲ့မောရှိလိုပဲမင်းတည်ရမယ်တည်ခြင်းဆိုတဲ့စီးကိုမင်းကြော်ရမယ်လို့ဖះကကျွန်တော်တို့ကိုပြောရင်ဒီနေ့ကျွန်တော်ဟာကိုရောနဲ့တွေ့ဖို့ဆိုရင်တည်ရင်တည်ပါစေဆိုပြီးမောရှိကိုချဉ်ကပ်သွားမယ်ဆိုရင်ညီကောင်မတို့ကျွန်တော်တို့ရဲ့ဖြစ်ခြင်းတွေကိုဖះကကားတိုင်းတရားအဖြစ်တည်စီပြီးခရစ်တော်ရဲ့ပြန်ရှင်ခြင်းတဲ့ဘုကိုခံစားရစေရဲ့ဖခင်ရဲ့ရှေ့မှာရပ်နိုင်စွာရှိနိုင်ဖို့ဖခင်ကျွန်တော်တို့ကိုမဆာမှာဖြစ်တယ်။ဒါခေါနာကျမ်းစာကနဲ့ပြောရင်ဝိညာဉ်တော်တရားရဲ့အရှင်သည်ယောင်ချီတော်ကိုလွတ်တယ်လို့ပြောတယ်။ယောင်ချီတော်ကိုလွတ်နေခြင်းသည်အဘယ်ရှိမှရပ်ဖို့လဲဆိုရင်ဘုန်းရှိတဲ့ဖခင်ရှေ့မှာရပ်ဖို့ဖြစ်တယ်။ဘုန်းရှိမှာဘုန်းရှိတဲ့ဖခင်ရှေ့မှာဒီနေ့ကျွန်တော်ရပ်ဖို့ဆိုရင်ဒီနေ့ကျွန်တော်ဟာယောင်ချီတော်ကိုလွတ်ပြီးနေတဲ့ဝိညာဉ်တော်တရားရဲ့တကူးကိုကျွန်တော်တို့လွတ်ချုံခံစားမှာရ။အဲ့ဒါမှပဲဘုန်းကြီးရှိတဲ့ဖခင်နဲ့ကျွန်တော်ကမျက်နှာချင်းဆိုင်နိုင်တဲ့ဘုန်းကြီးရှိတဲ့ဖခင်ရဲ့ရှေ့မှာကျွန်တော်တို့ရပ်နိုင်တယ်။လောင်သုံးပြီးဖြစ်တဲ့ဖခင်ရှေ့မှာရပ်နိုင်မဲ့ကျွန်တော်တို့ဟာပုပ်ပြတ်တတ်တဲ့သဘောပုပ်ပြတ်တတ်တဲ့တဘာဝပုပ်ပြတ်တတ်တဲ့ဘုန်းကြီးနဲ့ကျွန်တော်ရပ်နိုင်စွာ
မရှိဘူးကျမ်းစာမှာဒီလိုပဲရေးထားတယ်လူရဲ့ဘုံစရိဟာတဲ့မျက်ပွင့်ကဲ့သို့ဖြစ်တယ်လူရဲ့ဘုံစရိဟာနေထွက်လာရင်မဖြစ်သွားလို့ညုံနှံ့ချောက်ပြေးသွားမျက်ပွင့်ကဲ့သို့ဖြစ်တဲ့လူရဲ့အတ္တရိဟာဖျားဘုံနဲ့တွေ့ရင်မဖြစ်သွားမလဲဆိုညုံနှံ့ချောက်ပြေးသွားเสียရှိတယ်ဒါဆိုရင်တင်းနဲ့ကျွန်တော်ကဖျားရှိမှဝိညာဉ်တော်တရားကပေးတဲ့ဘုံစရိကိုမရရင်ပြန်ရှင်ခြင်းသီးလို့တော့ခရစ်တော်ရဲ့သဘောတဘာဝကိုကျွန်တော်တို့မခံစားရရင်ကျွန်တော်တို့ဟာဖျားရှိမှရနိုင်စွာမရှိဘူးဆိုတော့ကျွန်တော်ရှင်းလင်းစွာနားလည်ရ။ဒါကြောင့်မောရှိဟာတေခြင်းဆိုတဲ့စီးကိုသူဖြတ်တယ်။တေရင်တေပါစေ။တကယ်ရောတေသလား။တေပါတယ်။ဒါပေမဲ့မောရှိအပေါ်ရောက်သွားတာဘယ်မောရှိလဲ။ပြန်ရှင်တဲ့မောရှိဖြစ်တယ်။ပြန်ရှင်တဲ့မောရှိကပဲပြန်ရှင်ခြင်းရဲ့တကူပြန်ရှင်ခြင်းရဲ့တဘောပြန်ရှင်ခြင်းရဲ့တဘာဝကိုဆက်ဆံခွင့်ရတဲ့မောရှိဟာဖရာရဲ့တောင်းပေါ်မှာရပ်နိုင်ပြီးမှသူဟာတောင်းပေါ်ကနေပြန်ဆင်းလာတဲ့အခါမှာဖရာရဲ့ဘုံကသူ့ပေါ်မှာလွမ်းကြုံခြင်းခံစားရတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ဆိုတော့တောင်းပေါ်နေပြန်ဆင်းလာတဲ့မောရှိဒီဖရာရဲ့ဘုံသူ့မျက်နှာမှာထွန်းလိုက်တဲ့ဖရာရဲ့အဖြစ်တော်သူရဲ့မျက်နှာမှာထွန်းလင်းတဲ့အစွမ်းကကျွန်တော်ဖတ်တဲ့ချမ်းပိုင်မှာအဲ့ဒါအဲ့ဒီသဘောတဘာကိုရှင်းပြထားတယ်။မတို့ဒီမျက်နှာဖုံးကိုဖွင့်လျက်မန်ကိုကြည့်တဲ့ကဲ့သို့သခင်ဖျားရဲ့ဘုံအတူတော်ကိုကြည့်နေရတယ်။မန်ကိုကြည့်တဲ့အခါမှာမန်ကိုကြည့်တဲ့အခါမှာကျွန်တော်နေ့တိုင်းတွေ့တာဘသူကိုတွေ့တယ်လဲ။ကိုယ့်ကိုတွေ့တာပေါ့။ဘုံကြီးကမန်ကိုကြည့်ရင်ဘုံကြီးကိုတွေ့တာပေါ့။သို့တော်မောရှိကတောင်ပေါ်ကဆင်းလာတဲ့အခါမှာမန်ကြည့်ရင်သူ့ကိုသူမတွေ့တော့သူဘုဒ္ဓကိုတွေ့တယ်လေဆိုရင်ဖះကိုတွေ့မောရှိမှန်ကိုကြည့်ရင်ဖះကိုတွေ့တယ်ဒါကြောင့်လေဖះကသူ့မျက်နှာမှာရှင်ရှားနေတာဖြစ်တယ်ဒီနေ့တင်တဲ့ကျွန်တော်မှန်ကိုကြည့်ရင်ကိုယ့်ကိုယ်ကိုစစ်ဆေးရင်ကိုယ့်ကိုယ်ကိုစီရင်ရင်ဘုဒ္ဓကိုတွေ့တယ်လေကိုယ့်ကိုယ်ကိုပဲတွေ့တယ်ဆိုရင်ကျွန်တော်ရဲ့ခန္ဓာမှာကျွန်တော်ရဲ့အသက်ရှင်ခြင်းမှာဖះကိုကျွန်တော်မရှင်ရှားသေးဘူးမောရှိကတော့တောင်ပေါ်ကနေဆင်းလာတဲ့အခါမှာဖះဘုံပါလာတယ်ဖះရဲ့အဖြစ်တော်ပါလာတယ်ဖះရဲ့အတ္တရေပါလာတယ်ဖះရဲ့အတ္တရေဟာမောရှိနဲ့အတူနေကြီးပေါ်မှာထင်ရှားသွားတယ်မောရှိမှန်ကိုကြည့်ရင်မောရှိပျောက်ကွယ်နေပြီးမှဖះကပဲမောရှိရဲ့မျက်နှာကနေထင်ရှားလာတာဖြစ်တယ်ဆိုတော့အဲ့ဒီအခြေအနေဟာမောရှိပိုင်ဆိုင်ပြီးမှပြန်ထွက်လာတဲ့အခြေအနေဖြစ်တယ်ဒီနေ့ကျွန်တော်ရဲ့စင်ခေါ်မှုကအဲ့ဒီဖះနဲ့တင်တွေ့မယ်ဆိုရင်တင်းနဲ့ကျွန်တော်ချန်စီကိုကြော်နိုင်မလားအဲ့ဒီဖျားကိုချန်စီယိုကိုတင်ဖျားကတင့်ကိုကြော်ခွင့်ပေးပါပြီယေရှုခရစ်အသွေးတော်အားဖြင့်တင်ဟာချန်စီယိုကိုကြော်ခွင့်ရတော်သူဖြစ်တယ်ပြဒနာကအပေါ်ကငလျင်ကိုတင်ရဆိုင်ခြင်းမလားအပေါ်ကငလျင်ကိုရဆိုင်ဖို့ဆိုရင်တင်ဆန္ဒရှိသလားအဲ့ဒီငလျင်ထဲမှာငြိမ်သက်ခြင်းပေးမှာကဒုတိယဖျားလုပ်မဲ့အလုပ်ဖြစ်တယ်သို့တော်ငလျင်ကိုရဆိုင်ရမှာကတင်တဲ့ကျွန်တော်ပထမအခြေအနေဖြစ်တယ်မောင်မိုက်ခြင်းမှာရောတင်တဲ့ကျွန်တော်သွားလာနိုင်မလားဘာမှမျောလင့်ခွင့်မရှိတော့သင်ရဲ့မျက်စိတက်မဲ့ခြင်းဘာမှတင်မြင်အောင်ခွင့်မရှိတော့အဲ့ဒီလိုနေရာမှာတင်တဲ့ကျွန်တော်သွားလာနိုင်မလားအမောင်ထဲမှာလမ်းပြမဲ့ဖခင်ရဲ့အလင်းရောင်ရှိတယ်ဆိုတာကဒါဒုတိယအခြေအနေဖြစ်တယ်သို့တော့အမောင်ကိုရင်ဆိုင်ရမှာကကျွန်တော်တို့အလုံးပထမတွေ့ကြုံရမယ့်အရာဖြစ်တယ်ငလျင်ကိုလည်းရင်ဆိုင်ရမယ်မောင်မိုက်ကိုလည်းရင်ဆိုင်ရမယ်ဒါကိုဖြတ်တန်းပြီးမှဖခင်ရဲ့ဘုန်းကိုမြင်ခွင့်ရမယ်ဆိုရင်ဒါနဲ့ကျွန်တော်ဆန္ဒရှိပါဦးမလား။ဒါဖခင်ကကျွန်တော်တို့ကိုဟောတာကစာလံတခြင်းအဖြစ်မိခွန်းထုတ်ထားတဲ့အရာဖြစ်တယ်။ဒါတော့ဖခင်တောင်းတော်ပေါ်မှာအဘယ်သူရက်မင်းကြီးငါဘေးနားမှာရှိတဲ့မောင်မိုက်ကိုဘယ်သူချဉ်ကပ်မလဲ။ငါရှေ့မှာရှိတဲ့ငလျင်ကိုဘယ်သူချဉ်ကပ်မလဲ။ငါရှေ့မှာရှိတဲ့ချန်စီယိုကိုဘယ်သူဖြတ်ကျော်မလဲ။ငါရှေ့မှာတားထားတဲ့တေခြင်းဆိုတဲ့စီးကိုဘယ်သူဖြတ်ကျော်မလဲ။ဒီနေ့ဖះကျွန်တော်တို့မင်းနေတာဖြစ်တယ်ဖြူစင်တဲ့လက်ရှိတဲ့သူဒါကတော့ဖြတ်ကျော်သွားလိမ့်မယ်တန့်ရှင်းတော့လက်ရှိတဲ့သူကတော့ဖြတ်ကျော်ခွင့်ရှိတယ်နောက်တစ်ခုကတော့ဖြူစင်တဲ့နှလုံးမောရှိရဲ့အခြေအနေဖြစ်တယ်မောရှိရဲ့နှလုံးတော့ကျွန်တော်မြင်နိုင်တယ်ဖြူစင်တဲ့နှလုံးဆိုတာကတစ်ခုဒီတစ်ယောက်ဒီတစ်ဦးဒီကိုပဲဘဟုပြုတော်စင်နှလုံးကိုဆိုလိုတယ်ဖះရှင်ကိုတော့ကိုယ်တော်မြင်ခွင့်ရမယ်ဆိုရင်ကျွန်တော်သိရင်လည်းဒီပါစေဒါဖြူစင်တဲ့စိတ်တော်ဖြစ်တယ်။ဖခင်ကိုရောနဲ့တာတွားလာခွင့်ရမယ်ဆိုရင်တလောကလုံးကိုဒါကျွန်တော်လက်လွတ်ခြင်းလက်လွတ်ရပါစေ။အဲ့ဒါဖြူစင်တဲ့စိတ်တော်ဖြစ်တယ်။ဖ
ဖျားခင်ကိုရောရဲ့ရှေ့မှာသာရက်ရမယ်ဆိုရင်တလောကလုံးနဲ့ကျွန်တော်ကြောခိုင်းရချင်ရင်ကြောခိုင်းရပါစေကိုရောရှေ့မှာကျွန်တော်ရက်ချင်ဒီလိုစိတ်နှလုံးသည်ချူချင်သောစိတ်နှလုံးဖျားကဘာဒီကိုပဲလုံးလုံးလည်လည်စိတ်ဝင်စားတဲ့နှလုံးသားဖျားရဲ့ဟိုရှေ့မှာပဲလုံးလုံးလည်လည်နေချင်တယ်ဆိုတဲ့စိတ်နှလုံးသည်ချူချင်သောစိတ်နှလုံးဖြစ်တယ်နံပါတ်1တန့်ရှင်းသောလက်ရှိရမယ်နံပါတ်2ဖြူစင်သောစိတ်နှလုံးရှိရဖះကိုမောရှိခံရတဲ့လိုမျိုးမောရှိဖះကိုမြင်ချင်တဲ့လိုမျိုးမောရှိဖះကိုတွေ့ချင်တဲ့လိုမျိုးကျွန်တော်ရဲ့စိတ်နှလုံးမှာဖြူစင်တဲ့စိတ်နှလုံးရှိရလားဒီနေ့ဖြူစင်ခြင်းကိုဘယ်လိုအသေးပေဖုံးဖို့မဟုတ်ဘူးလဲဆိုရင်ယောသားကောင်းဘယ်လိုပြောလဲကျွန်တော်တို့လူတွေစိတ်နှလုံးဖြူတယ်လို့ပြောရင်ဟိုဘယ်လိုပြောမလဲယောသားတော့ကျွန်တော်တို့ကအသေးပေဖွင့်လို့ရှိတတ်ကြတယ်နော်ဒီလိုဒီလိုစိတ်နှလုံးဖြူတယ်ဒီလိုစဉ်လုံးဖြူတဲ့ဟောသူဘောက်ပေါ်မှာလေးလေးလားမရှိဘူးဟန်ဆောင်တာမရှိဘူးလဲစားတာမရှိဘူးရိုးရိုးတတ်တာအသက်ရှင်စဉ်လုံးဖြူတဲ့ဒီလိုမျိုးကျွန်တော်တို့အသေးပဲပြန်တတ်တယ်ဒီကျမ်းစာမှာပြောတဲ့ဖြူစင်သောစဉ်နှလုံးဆိုတာအဲ့ဒီသဘောကိုပြောတာမဟုတ်ဘူးဖြူစင်သောစဉ်နှလုံးဆိုတာဖျားတပါးဒီကိုပဲလုံလုံလည်လျာစိတ်ဝင်စားတဲ့စဉ်နှလုံးကိုဆိုလိုတဲ့မှတ်သဲမှာလည်းဒီကျမ်းပိုက်ကိုပြန်ဖော်ပြထားတယ်ပြန်ပြီးမှမိမောက်ထိုးပြထားတယ်ယေရှုရဲ့စကားမှာစေတနာဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖျားသခင်ကိုမြင်ရကြလက်တန်းလို့ယေရှုကပြန်ပြောထားတယ်ဒါဟာအခုစာလံဆရာပြောတဲ့စကားနဲ့အတိတ်ပဲအတူတူပဲဖြူစင်သောစေတနာရှိရမောရှိလိုကိုရောသိရင်သိပါစေကိုရောကိုပဲမြင်ချင်တယ်ကိုရောကိုမြင်ရမယ့်အခွင့်အရေးဟာကျွန်တော်သေးတာရှင်တာတဲ့ကိုအရေးကြီးကိုရောကိုမြင်ရမယ့်အခွင့်အရေးဟာကျွန်တော်ကောင်းကြီးရတာမရတာတက်ဖို့အရေးကြီးတယ်ကိုရောကိုမြင်ရမယ့်အခွင့်အရေးဟာလောကမှာကျွန်တော်အောင်မြင်တာမအောင်မြင်တာတက်ဖို့အရေးကြီးတယ်အဲ့ဒီစိတ်နှလုံးဒီချူစင်တော့စိတ်နှလုံးရှိတော့သူဖြစ်တယ်နောက်တစ်ချက်ကတော့မူတာကိုမမီဝဲမစီကဲဒါကိုကျွန်တော်ကစံပြီးမှအဓိပ္ပာယ်ကောက်ထားတဲ့အတိုင်းပြန်ပြောခြင်းနဲ့အချီးကြီးသောအရာ၌စိတ်ဝိညာဉ်ကိုမီဝဲစီကဲခြင်းမရှိတော့သူအချင်းကြီးသောအရာ၌စိတ်ဝိညာဉ်မီဝဲစီကဲ့ခြင်းမရှိတော့သူဖြစ်ဖို့လိုတယ်။ဒါအချင်းကြီးသောအရာလို့ပြောရင်ဒီနေ့ကျွန်တော်အတူချုပ်လေးပဲပြောချင်တယ်။လူပေးတဲ့ဘုံစရီဒါအချင်းကြီးသောအရာဖြစ်တယ်။လူပေးတဲ့ဘုံစရီကအချင်းကြီးသောအရာဖြစ်တယ်။အဲ့ဒီပုံမှာစိတ်ဝိညာဉ်မဆွဲလန်းတဲ့သူကခရီးရဲ့တောင်းလို့ပုံမှာရက်ခွေရှိတယ်။လူပေးတဲ့ဘုံစရီကျော်သောကိတ္တိဖြစ်ခြင်းဒါဟာအချင်းကြီးသောအရာဖြစ်တယ်။ကျမ်းစကားမှာလည်းဒီတိုင်းဖော်ပြထားတယ်ဘာဘူးလုံးရဲတိုက်ကိုစောက်တဲ့အခါမှာအချင်းကြီးသောကျော်သောကိတ္တိကိုရှာပေးတာအချင်းကြီးသောဆိုတဲ့စကားလို့အဲ့မှာတွေ့ရတယ်ဘာဘူးလုံးရဲတိုက်အားဖြင့်လူဟာကိုရရှိလာမဲ့ဘုံစရီကိုဆွဲလန်းရင်သူဟာအချင်းကြီးသောအရာကိုစိတ်ဝိညာဉ်ကဆွဲလန်းခြင်းဖြစ်တယ်အဲ့လိုလူလူဟာတဲ့ဖရားရဲ့ရှေ့တော်မှာရက်ခွင့်မရှိဘူးထာဝရဖရားရဲ့တောင်းတော်ပေါ်မှာတက်ခွင့်မရှိဘူးလို့ဆိုတာဖြစ်တယ်နောက်တစ်ချက်ဆက်သွားခြင်းနဲ့အဲ့ဒါကတော့လိင်လေအဲ့ဖရားရဲ့ကျင့်ဆိုခြင်းမပြုတော်သူဆရာကြီးကတန်ကတော့မမှန်သောကျင့်ဆိုခြင်းကိုမပြုတော်သူလို့ရေးထားတယ်နောက်အတိအကျတော့အတူတူပါပဲတော့ဆက်မိချမ်းပြန်လာလေးကတော့ကျွန်တော်ပုံပြီးမှနားလေလွယ်စီတယ်လိင်လေအဲ့ဖရားရဲ့ကျင့်ဆိုခြင်းကိုမပြုတော်သူဒါတစ္ဆာကိုဆိုလို့တစ္ဆာဆိုတာအခြေအနေပြောင်းရင်လည်းတဘောမပြောင်းတော့ဘူးပြောတာဖြစ်တယ်ကိုရောကိုချစ်တယ်နော်လို့ပြောရင်အဲ့ဒီချစ်တယ်ဆိုတဲ့စကားဟာအရှိရောအနောက်ရောဆင်းရဲရောချမ်းသာရောဘလို့အခြေအနေမှာပဲဖြစ်ဖြစ်ကိုရောကိုချစ်နေခြင်းဟာအဲ့ဒါတစ္ဆာဖြစ်တယ်ငလင်ထဲမှာကိုရောကိုချစ်တယ်မောင်မိုက်ထဲမှာကိုရောကိုချစ်တယ်တောင်ချီမာလုံးကကိုရောကိုမြင်ချင်တဲ့စိတ်နှလုံးဟာမောင်မိုက်ထဲရောက်တိုင်းလေကိုရောကိုမြင်ချင်တော့ပဲအဲ့ဒါတစ္ဆာဖြစ်တယ်တောင်ချီမာလုံးကကိုရောကိုမြင်ချင်တဲ့စိတ်ဟာငလေလုံးရင်လည်းမြင်ချင်တော့ပဲအဲ့ဒါတစ္ဆာဖြစ်တယ်အချင်းကြီးပြောင်းပေမဲ့တဘောမပြောင်းခြင်းဟာတစ္ဆာဖြစ်တယ်အဲ့ဒီလိုစိတ်နှလုံးရှိတဲ့သူကပဲဖျားရဲ့ဘုံကိုမြင်ဖို့အားဖြင့်လဲစတော်လို့ရတယ်ဒီကောင်ကတော့ဖျားက
သူ့ရဲ့ဘုံအပ်ချက်တွေကိုကျွန်တော်တို့ဆက်ဆံစေချင်တာမှန်ပါတယ်။ဝိညာဉ်တော်တရားရဲ့အရှင်ကရောင်ချီတော်ကိုလုပ်မယ်လို့ကတိတော်ရှိပြီးသားဖြစ်တယ်။ဟုတ်တယ်ဗျာ။ဗြဟ္မတရားအစ်မကျွန်တော်တို့အဲမှာလာရှင်ပြီးတဲ့ခရစ်တော်ကျွန်တော်တို့အတွင်းထဲမှာရှိနေတဲ့ဝိညာဉ်တော်တရားကခရစ်တော်ရဲ့အသက်တွေကိုကျွန်တော်တို့ကိုရောင်ချီတော်ကိုလှုပ်ပေးမှာပဲ။မှန်တယ်ဒါယေရှုတော်ဖြစ်တယ်။သို့တော်တစ်ဖက်ကဘာလိုအပ်တယ်လဲဆိုရင်စိတ်နှလုံးလိုတယ်။သစ္စာနဲ့ပြည့်စုံတဲ့စိတ်နှလုံးလိုတယ်။သစ္စာဆိုတာဘလို့ပါလို့ပြောရတယ်အချိန်မီဘလောက်ပြောင်းကြောင်းတဘောမပြောင်းတာဖះကိုမြင်ခြင်းနဲ့စိတ်ဘလို့အချိန်မီပဲတွေ့တွေ့မပြောင်းလဲသွားတာဖះရှိမှရက်ခြင်းနဲ့စိတ်ဘလို့အချိန်မီပဲဖြစ်ဖြစ်မပြောင်းလဲသွားတာအဲ့ဒါတစ္ဆာလို့ခေါ်တယ်ဒီနေ့အဲ့ဒီနှလုံးသားကိုဘာကြောင့်ဖះတောင်းဆိုရတယ်လဲဖះရှိမှရက်မဲ့သူဟာတစ္ဆာရှိဖို့လိုတယ်လို့ဘာကြောင့်ပြောရတယ်လဲဒီကမောတို့ခုနကမောရှိရဲ့မျက်နာမှာထွန်းလင်းတဲ့ပုံနဲ့ကျွန်တော်ပြန်ပြီးမှဥပမာပေးခြင်းမောရှိကတောင်ပေါ်ကပြန်ဆင်းလာတဲ့အခါမှာသူ့မျက်နှာမှာဘုံပါလာ။အဲ့တော့ဣသရေလလူတွေအားလုံးကမောရှိရဲ့မျက်နှာကိုမကြည့်နိုင်ဘူးတဲ့မကြည့်နိုင်တဲ့အခါမှာမောရှိရဲ့မျက်နှာကိုမလုပ်ထားကြလဲဆိုရင်ဖောက်လိုက်တယ်။ဒါဆိုရင်မောရှိဟာဣသရေအားလုံးနဲ့ခြားနာပြီးမောရှိကဣသရေအားလုံးနဲ့အဆင်မပြေတော့ပြန်ပြောခြင်းနဲ့ဖះနဲ့အဆင်ပြေတဲ့သူဟာလူတွေနဲ့အဆင်မပြေတော့ဖះရဲ့ဘုံနဲ့တွားလာတဲ့သူဟာလူတွေမခံစားနိုင်လူတွေသူ့ကိုမခံစားနိုင်ဘူးလူတွေသူ့ကိုမျက်မုံးကျိုးလာတယ်လူတွေသူ့ကိုဒီဘောတော့ဒီအခြေအနေကိုကျွန်တော်တို့ရှင်းဆိုင်ရမှာဖြစ်တယ်ဒါဆိုရင်ဒီဘောတင်းနဲ့ကျွန်တော်ဘောရှိနေရမှာဖះခင်ကိုရရဲ့ကိုရရဲ့ဘုံကိုမလိုချင်တော့ဘူးကျွန်တော်ဒီလူတွေနဲ့အဆင်ပြေခြင်းနဲ့လူတွေနဲ့ကျွန်တော်အဆင်ပြေခြင်းနဲ့ဒီဘုံကိုပြန်ဖယ်ပြီးပါလို့လို့မရတော့အကြောင်းလေဖះရဲ့ဘုံဆိုတာထာဝရဘုံဖြစ်တယ်ဖះရဲ့ဘုံနဲ့တင်းနဲ့ကျွန်တော်တွားလာရင်လူတွေရဲ့ရိုးစွခြင်းလူတွေရဲ့ကဲ့ရဲ့ခြင်းလူတွေရဲ့စည်ရင်ခဲကနေဖယ်ထုတ်ခြင်းလူတွေရဲ့အတိုင်းဝိုင်းခြေကနေတင်းကိုပတ်ထုတ်ခြင်းတင်းနဲ့ကျွန်တော်ရင်ဆိုင်ရเสียရှိတယ်အဲ့လိုအခြေအနေမျိုးတင်းနဲ့ကျွန်တော်တွေ့ရောဖះခင်ကိုယ့်ရဲ့ဘုံမလို့ကျွန်တော်ဘူးဆိုရင်အဲ့ဒါပြဿနာပဲမရတော့ဖះဘုံဆိုတာယူပြီးရင်ချွတ်လို့မရဖះဘုံဆိုတာခြုံပြီးရင်ခွာလို့မရတော့ဒါကြောင့်လေသာဝရဘုံတည်းဖြစ်ဖះရဲ့အမွေဆိုတာလက်ခံပြီးရင်ပြန်ချွတ်ခွာလို့မရတော့သာဝရအမွေဖြစ်တယ်ဒါဆိုရင်သာဝရအမွေဖြစ်တဲ့ဖះဘုံဟာဘယ်လိုနှလုံးသားနဲ့ပဲတော်လျော်ပြီးမှညီညာတယ်လဲဆိုရင်သစ္စာနဲ့ပြည့်စုံတဲ့နှလုံးသားကပဲတော်လျော်ညီညာကိုရောရဲ့ဘုံကိုအခုလိုချင်ရင်နောက်သာဝရလည်းလူကျင်တဲ့သူဖြစ်ဖို့လိုတယ်။တောင်ပေါ်မှာတော့ကိုတော်ရဲ့ကိုတော်ပေးလို့သာယူလိုက်ရတာ။တောင်အောင်ရောက်လို့အဆင်မပြေတော့ဘူးကိုတော်ပြန်ချွတ်မယ်လုပ်လို့မရတော့ဘူး။ဒီကောင်ကတော့ဖះဘုံဆိုတာကိုတော်ရှေ့ရောက်မှကျွန်တော်ကလိုအပ်လို့ယူလိုက်တာ။ကျွန်တော်တကယ်ချင်းနဲ့စကားပြောတဲ့အခါမှာကိုတော်ဘုံပါလိုက်အဆင်မပြေဘူး။ဒီနေ့ဖះရဲ့သဘောနဲ့တင်လောကထဲမှာသွားဆက်ဆိုင်နေအဆင်မပြေတော့ဘူးဒီကောင်ကတော့။ဒါဆိုရင်လောကထဲမှာတင်ဖះတဘောနဲ့သွားဆက်ဆံရင်အဆင်မပြေရင်တကယ်ချင်းနဲ့တင့်ကိုမျက်မှောင်ကျိုးတော့ပါဒါဆိုရင်တင့်ဖះရဲ့တဘောကိုဘလို့ပြန်ချုပ်ခွာမလဲမရတော့ဒါဆိုရင်မောရှိကမျက်နှာဖုံးနဲ့ဖုံးအုပ်လိုက်တယ်တင်တဲ့ကျွန်တော်ကအဲ့ဒီဘုံတရီကိုဘာလို့ထားဖို့လို့လဲဆိုရင်ချုပ်လိုက်ရတယ်ကိုယ့်ရဲ့ဘာနဲ့ပြန်ချုပ်လိုက်လဲဆိုရင်ကျွန်တော်တို့လုပ်မှုထားတဲ့အရာတွေနဲ့ကျွန်တော်ပြန်ချုပ်လိုက်ရင်ဖះဘုံကမထင်ရှားတော့ဖះဘုံကမထင်ရှားတော့ဒါဆိုဘာနာလေရလဲဆိုဖះဘုံဆိုတာထာဝရထာဝရဘုံဆိုတာရပြီးရချွတ်လို့မရဘူးရပြီးရခွာလို့မရတော့ဘူးရပြီးရစွန့်လို့မရတော့ဘူးဒါဆိုဘလို့နှလုံးသားနဲ့ပဲကန့်ညီရစစ်စာနှလုံးသားနဲ့ပဲကန့်ညီရမမှန်တော့ကျိန်ဆိုခြင်းမပြုတ်တော့သူအဲ့ဒီနှလုံးသားရှိတဲ့သူကပဲကိုရောရဲ့ဘုံကိုတောင်ထိပ်မှလည်းကျွန်တော်လိုတယ်တောင်အောက်မှလည်းကျွန်တော်တည်ဆောင်တောင်ထိပ်မှလည်းကိုရောနဲ့တွေ့ဖို့ကျွန်တော်ကိုရောရဲ့ဘုံကိုလိုချင်တဲ့တောင်အောက်ရောက်ရင်လည်းပဲကိုရောရဲ့ဘုံနဲ့ပဲကျွန်တော်အသက်ရှင်ကျွန်တော်ရဲ့ဖြစ်ခြင်းွယ်ပြောက်ပါစေတောင်ထိပ်မှလည်းကျွန်တော်ဖြစ်ခြင်းွယ်ပြောက်ပါစေတောင်အောက်ရောက်ရင်လည်းကျွန်တော်ဖြစ်ခြင်းွယ်ပြောက်ပါစေအဲ့ဒီတစ္ဆာရှိခြင်းဒီဖရာဘုံကိုအပေါ်မှာရောအောက်မှာရောဆက်ဆံဖို့အခွင့်အရာတော်သူဖြစ်သွားတယ်အပေါ်မှာကဖရာရဲ့မျက်နှာကိုမြင်ခွင့်ရဖို့အောက်ဆင်းလာတဲ့အခါမှာတော့
ကိုအားဖြင့်ဖျားရဲ့အဖြစ်တော်လူမျိုးတွေကခံစားဖို့အကြောင်းဖြစ်လာတယ်။ဒီမှာနားလဲစီချင်တယ်လဲဆိုရင်ဖျားရှိမှရက်နိုင်တဲ့အရေးချင်းဟာဘလို့နှလုံးသားရှိဖို့လိုလူရဲ့နှလုံးသားမှာရမှာလဲဆိုရင်တစ္ဆာရှိတဲ့နှလုံးသားဖောက်ပြန်ခြင်းမရှိတဲ့နှလုံးသားဖျားကိုပဲလုံးလုံးလျားလျားစိတ်ဝင်စားတဲ့စိတ်နှလုံးဒီလိုလူရဲ့အတ္တထဲမှာပဲဖျားဘုံဟာသင်ဟပ်လို့ရတယ်ကြံ့ရင့်လို့ရတယ်ချင်းရှားလို့ရတယ်။ဒါဆိုရင်အစကတည်းကမောရှိကအဲ့ဒီအခြေအနေတွေကိုဖြတ်တန်းနိုင်စွမ်းမရှိဘူး။အဲ့ဒီအခြေအနေတွေကိုရင်ဆိုင်ခြင်းနဲ့စိတ်မရှိဘူး။အဲ့ဒီအခြေအနေတွေကိုကြော်လွှားခြင်းနဲ့စိတ်မရှိဘူးဆိုရင် तू ဟာဖျားဘုံနဲ့မတော်လျော်ဘူး။ဖျားဘုံနဲ့မတော်လျော်ရင် तू ဟာတောင်အောင်ဆင်းရင်လည်းဖျားဘုံပါလာမှာမဟုတ်ဘူး။ဒီနေ့ကျွန်တော်တက်တာဟာဖျားနဲ့တွေ့ဖို့အတွက်ဟောဖျားရဲ့ဘုံကိုတည်ဆောင်ပြီးဒီလောကထဲမှာကျွန်တော်တို့တွားလာဖို့အတွက်ကျွန်တော်မှအရေးကြီးတဲ့အရာဒီကျူစင်တော့လက် sorry တန့်စင်တော့လက်ကျူစင်တော့နှလုံးမူတာကိုမမီဝဲပဲမမှန်သောကြိတ်ဆိုခြင်းကိုမပြုသောသူဖြစ်ဖို့အရေးကြီးတဲ့တစ္ဆာနဲ့ပြည့်စုံဖို့လိုအပ်တဲ့တစ္ဆာရှိတဲ့သူကပဲဖျားဘုံကိုခံနိုင်စွမ်းရှိတဲ့ဖျားဘုံကိုပိုင်ဆိုင်ခွင့်ရှိတယ်။ဒါကြောင့်လေဖျားရဲ့ဘုံဆိုတာထာဝရရပြီးရင်ထာဝရကိုယ့်ရဲ့ဖြစ်ခြင်းထာဝရပြောက်ွယ်သွားမယ်ဆိုရင်ရောတင်းနဲ့ကျွန်တော်အဲ့ဒီဘုံကိုလိုချင်မလားဒါကျွန်တော်တို့ပြစိခေါ်ချက်ဖြစ်တယ်ဘုရားဘုံဆိုတာဟောရောင်ချီတော်ကိုလွတ်တဲ့ကျန်းစကားကိုယွတ်လိုက်ရင်အာအရဲ့အရတာရှိတာကိုယ့်ကိုကြည့်ရင်လူတွေကဘုရားကိုပဲမြင်သွားတာကျွန်တော်ဇက်ကားတကားချီးပူတယ်ဒီကညီကိုမောင်းရချီးပူလားမသိကလာကလာကပဲအဲ့ဒီလူငယ်တယောက်ကသူ့မျက်နှာနဲ့သူ့ရဲ့အမှုပြာကရုပ်ရှင်မင်းသားနဲ့အရန်တူတာအလူတွေကသူ့ကိုရုပ်ရှင်မင်းသားနဲ့တူလို့တော့အားပေးရင်အားပေးရင်သူကဘာဖြစ်သွားလဲဆိုရင်သူ့ရဲ့ဖြစ်ခြင်းပြတ်သွားသူ့ရဲ့ဖြစ်ခြင်းပြတ်သွားသူဘယ်သူဆိုတာကိုဘယ်သူမှမသိတော့သူ့ကိုရုပ်ရှင်မင်းသားနဲ့ပဲတူလို့အားပေးကြရင်လည်းသူ့ရဲ့ဖြစ်ခြင်းသူ့ဘဝပြောက်ပြန်သွားတနည်းတော့အဲ့ဒီဘဝကိုပြန်ရဖို့အတွက်သူအဲ့ဒီမင်းသားနဲ့သူဖြည့်ရှင်တဲ့ဇာတ်ကတော့ကြည့်ဖို့ဆိုပါလားလေရတယ်ဆိုဒီနေ့ခရစ်တော်ရဲ့ဘုန်းတော်ကိုဆက်ဆံတဲ့ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဖြစ်ခြင်းထာဝရပြောက်ွယ်သွားမယ်ဆိုရင်ရောဒီနေ့ကျွန်တော်အဲ့ဒီဘုန်းကိုလိုချင်အောင်မလားအခုတော့လိုချင်တယ်ခဏလေးမလိုချင်တော့ဘူးလိုလို့မရဘူးသစ္စာနှလုံးသားဖြစ်တယ်အခုလည်းလိုချင်တယ်ထာဝရလည်းလိုချင်တယ်ကိုတော်ပဲထာဝရကျွန်ုပ်မှာထင်ရှားပါစေကိုယ်တော်ပဲကျွန်ုပ်ရဲ့ပါးစပ်မှာထာဝရထင်ရှားပါစေကိုယ်တော်ပဲကျွန်ုပ်ရဲ့နှလုံးမှာထာဝရထင်ရှားပါစေကိုယ်တော်ပဲကျွန်ုပ်ရဲ့ခြေလမ်းမှာထာဝရထင်ရှားပါစေအခုလည်းကိုယ်တော်ပဲထင်ရှားပါအမြဲတမ်းလည်းကိုယ်တော်ပဲထင်ရှားပါအဲ့လိုစက်ကတ်ခြင်းအဲ့လိုအံ့နံ့ခြင်းအဲ့ဒီသဘောတူခြင်းဟာထာဝရဖြစ်ဖို့ဆိုတာတင်းနဲ့ကျွန်တော်ရဲ့နှလုံးဒီတစ္ဆာနဲ့ပြည့်စုံဖို့လိုတာဖြစ်တယ်ဒီနေ့အာနာလေးစီတယ်လေးစုဖရာရဲ့ဘုံကိုဆက်ဆံဖို့ဆိုရင်ဖရာရဲ့အရေးချင်းလိုအပ်တယ်ဖျားရဲ့အရင်ချင်းကိုရဖို့ဆိုရင်တော့ခရစ်တော်ရဲ့စိတ်တော်လိုအပ်တယ်။ခရစ်တော်ရဲ့စိတ်တော်ဟာတစ္ဆာနဲ့ပြည့်စုံသောစိတ်တော်ဖြစ်တယ်။ခရစ်တော်ရဲ့စိတ်တော်ကိုမရဘဲခရစ်တော်ရဲ့အရင်ချင်းကိုရခွင့်ရှိ။ခရစ်တော်ရဲ့အရင်ချင်းကိုရပြီးခရစ်တော်ရဲ့စိတ်တော်မရရင်ကျွန်တော်တို့ဟာခရစ်တော်ရဲ့အရင်ချင်းကိုတနေကြရင်ဘာဖြစ်လာเสียရှိတယ်လဲဆိုရင်ပြန်ချွတ်ချင်တဲ့စိတ်ဖြစ်လာပြီအဲ့ဒီချိန်ကျရင်ချွတ်လို့မရတော့တဲ့အခါမှာတင်းနဲ့ကျွန်တော်ဘယ်လိုမြင်လာเสียရှိလဲဆိုရင်အဲ့ဒီခရစ်တော်ရဲ့ဘုံတရီကိုချိန်စားတစ်ခုလို့မြင်လာเสียရှိချိန်စားတစ်ခုလို့မြင်သွားနိုင်ဆိုတော့ကကျွန်တော်တို့ချိန်မှာဖယားဘုံအသရီနဲ့တော်လျော်တဲ့စိတ်နှလုံးမရှိရင်ဖယားရဲ့ဘုံကိုရရင်တော့အဲ့ဒီဖရာရဲ့ဘုံဟာကို့အတွက်သာဝရကာလမှာချိန်စာတစ်ခုလို့ဖြစ်သွားနိုင်တယ်။မလို့ချင်ဘူးမလို့ချင်ပဲကို့ပေါ်မှာဖြစ်နေတော့တာ။ချွတ်ချင်တယ်ချွတ်လို့မရဘူး။အာအဲ့ဒါချိန်စာ။အာလာဒီမိခွဲ့ဆောက်ဘလူးလို့ဟော။တကိုးရှိနေတာကိုကသူ့အတွက်ချိန်စာတစ်ခုဖြစ်နေတာ။ဘုံရှိနေတာကိုကသူ့အတွက်ချိန်စာတစ်ခုဖြစ်နေတာ။ဒီဘုံကလည်းသူလွတ်ချင်တယ်အရာရာဖန်ဆင်းနိုင်တဲ့သဘောသူ့မှာရှိနေတယ်။အရာရာကိုဖြစ်စေနိုင်တဲ့အစွမ်းသူ့မှာရှိနေတယ်။အဲ့ဒီအစွမ်းတကူဟာကောင်းမြတ်တဲ့အရာဖြစ်ပေမဲ့သူ့ရဲ့အထဲမှာအဲ့ဒီတကူကိုမလိုချင်တဲ့အခါမှာချိန်စာတစ်ခုလိုခံစားရတယ်။ဒီနေ့ကျွန်တော်တက်တာတွေမှာလည်းပဲ
ခရစ်တော်ရဲ့အသက်တွေကိုဖျားတဲ့ကိုပြီးချင်တယ်ပြဿနာကတင်တဲ့ကျွန်တော်ခရစ်တော်ရဲ့စိတ်တော်ရှိပါမလားခရစ်တော်ရဲ့စိတ်ရှိတဲ့သူကပဲခရစ်တော်ရဲ့အသက်တွေကိုလက်ခံနိုင်စွမ်းရှိတယ်ခရစ်တော်ရဲ့အသက်တွေနဲ့တော်လျော်တဲ့ရှိတာဖြစ်တော်ကြောင့်ဒီနေ့ကျွန်တော်အသက်တာရင်ဆိုင်ဖို့ဖြစ်တဲ့သာရောဖျားတောင်းတော်ပေါ်မှာဘာလို့ရက်မလဲကျွန်တော်တို့သစ္စာနဲ့ပြည့်စုံတဲ့နှလုံးဖြူစင်တဲ့နှလုံးတန့်ရှင်းတော်လက်မူတာကိုမမီဝဲပဲဒီသာရောဖျားရှိတော်မှာရက်ဖို့လုံကကျွန်တော်အသက်တာအခုကပြင်ဆင်ဖို့ဖြစ်တဲ့ဒီနေ့ကျွန်တော်တိနေတောင်တက်တက်ရအောင်မဟုတ်ဘူးဇီအောင်ဇီအောင်တောင်တက်ရမှာဖြစ်တယ်ဇီအောင်တောင်ချိန်ကာလကတော့ကွာတယ်ဒါပေမဲ့တွေ့ကြုံခံစားမယ်မျက်မှောက်ကအတူတူပဲဖြစ်တယ်မျက်မှောက်တော်ကအတူတူပဲတိနေတောင်မှာပြည့်ညက်ပြီးရယ်မှန်ပါတယ်ဇီအောင်တောင်မှာတော့ဂျေဇုတော်ကိုထင်ရှားစေမှာမှန်ပါတယ်တို့တော့ရင်ဆိုင်ရမယ့်ဘုန်းစံတွေကတော့အတူတူပဲဒါကြောင့်သာရဖျားတောင်ပေါ်မှာဘယ်သူရက်မလဲဇီအောင်တောင်ပေါ်မှာဒီနေ့ကျွန်တော်ရက်နိုင်ပါမလားဒီနေ့ဖះကကျွန်တော်တို့ကိုပြုပြင်ပေးနေတယ်ကြောင်းလဲပေးနေတယ်ရောင်ချီတော်ကိုလွတ်ပေးနေတယ်ဒီဝိညာဉ်တော်ကြာတင်လို့တယောက်ချင်းသာစကားပြောပါစေအာမင်အာမင်